Entertainment Channel ကို Subscribe လုပ်ထားနော်။ สวัสดีค่ะจ๊ะว่าป่าวเด้อเนาะเกติไข่มาดอลลี่ฉันสวัสดีแล้วกูก็มีจับเอ๊ะจังดอลลี่ติมาป้องจ๊ะป้องมาป้องเนี่ยจาบีล่ะโอเคจ้ะอนุเสียเปลี่ยนเอ้ยหอกแกกว่าอ๋อๆล่ะไอ้เจ้าเว้ยโอเคจ้ะแกงาดูล่ะท่า เดี๋ยวมาเปลี่ยวเจนเนาะตาอีเกดีบ่ปะซุนตวินซ้าเจนโลเด้อะหล่านี่ดอลลี่มาไม่ผิดมินิซีตัวบิปะซุนตุ๋วยอ่ะล่ะดอลลี่รวยยายเกติตาเดมาดิจะตาดิเวตาดิอะหล่าอะเป็ดแท้ล่ะอะหล่ามซ้าเจนปะซุนตุ๋เด้เลอะหมูตัวหวยอ่ะล่ะตาอีบ่ล่ะแลกูบ้องชื่อมาไผ่ชอบเปลี่ยวเนมาล่ะไม่ติดบ่าวเฮ้ยจ้อม้องโลล่ะเสร็จมณีวะเลยเกดีเอ เกดีสิงห์กูมองสิอะดุดูเว้ยอะดุดูอะไรกูมองเลยอะซาตไลน์อ๋อฮัลโหลกูมองมาซาจนะเกดีครับมาแล้วเนี่ยมกเกดีเช็ดอยู่เว้ยปะซุนโลนี่ก็ซาจินเนี่ยเปล่าล่ะอ๋อเกดีกูปะซุนโลเช็ดอยู่นะอ๋อโอ้เอ้าล่ะลีโอ้เกดีรู้ตัวยิ่งเหยาะกะโอ้ปะปูตาเหยโอ้ดอลลี่ว่าลี งาตาทมิ้นล่ะซ้าแม่มามาไม่ดีล่ะโหดอลลี่รู้ตุยเนี่ยวซ้าเว้ยเสียได้เวล่ะเนาะอะไรจะหมดรู้งาตาล่ะนี่ดอลลี่รู้เนี่ยทมิ้นล่ะสู่ดูดูซ้าแม่ซุโลชิงทมิ้นซ่าละเวลามาบ่กวยหมดล่ะโหจุ่มบ่มาเปียวจุ่มเปียวเกดีว่าซีซั่นท้ามาโอ้ยเสียยาบาดิ
ကေဒီစင်တာရှိရုံဆိုပဲပေါ်ကျင်တတ်ပါဘူး။အဓိကရေးကြည့်တာစေတနာနဲ့မြတ်တာ။ဘုမားလည်းအဲ့တော့တော့ပြည့်ချာရှိနေတယ်။တော့တော့။ဟဲ့ဒီမှာအဆီပါပဲ။ဟိုကြောင့်နာမရှိချောက်ချောက်ပါချောက်ချောက်။ဒါပါပါယူလဲ။အဲ။ယူလဲယူလဲတပတ်စာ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 ယူမယ်ဟဲ့။ဟိုနို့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 ။ဘာနို့လဲ။ဟိုလေးတို့နို့ဘို့နို့ဘို့။အော်ပရီမီယာ။စစစအဲအဲဟာတဲ့။အဲဘယ်နဲ့ချောက်လဲ။တွေ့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 ။အော်တော်လိုက်တော်လိုက်။အော်ရက်ငါတဲတဲ့။ဟုတ်ရဲ့။ဟော။အော်မထူကဟိုကလေကော်ဖီမဲ့ပန်ပန်ပန်ကလေးပန်ကလေး။ဟေးပန်ကလေး။นี่นะเข้าหลอกแท้มันเลยตะปัสสาเป๋หลอกเลยมะเลยอีสิบาตะปัสสาเสร็จแล้วมาเออโหว่าเลยว่าเลยโหว่าว่าเลยอเมชิบาชิเลยสุล่ะอเมชิบาชิบาชิเออว่าเลยอเมชิบาชิเลยอ๋ออีกแล้วนี่จะอีละอีละอ๋อชอบเนี่ยอีละอ๋ออีละชื่ออ่ะบ่ดิโหชอบโหเอ้นะเข้าหลอกแท้ล่ะเออหอบพี่เออโนซีโนซีโนซีชื่อเออหอบพี่อ๋อชานาโนซีเออโนซีชาเนี่ยโหโนซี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 โซโซโหโนว่าลูนี่เด้อ๋อตั้วได้สิเออโหดเด้อตั้วได้สิมาเลยเลซ่าล่ะเออเลซ่าก้าวเด้อเลซ่าซัดซัดดิป่ะเด้อกันน้ําแม่ป่ะเลยซ้อล่ะเว้ยเออนอกพี่รอตะปัสสาตรงไอ้มาซ่าเออเดี๋ยวมาได้ไรอยู่นึงฮะก้าวเด้อเดี๋ยวอย่างาติดตาเออกาติดตาอูเจ้าเจ้าเจ้าอ๋อเจ้าเจ้าจะกัดกัดไล่กัดไล่แท้กัดไล่ตาแท้ไล่ตะปัสสากัดไล่กัดพี่ๆมาแล้วลาไปมั้ยเนาะเออครับพี่จะลาสวยอ่ะพี่เออแล้วจะมาฉันเนาะเราอยู่กินได้ล่ะเปล่าหุล่ะแค่ตรงอยู่กินได้ล่ะแค่บลูแล้วจิเมจันสั่นย้อมมั้วเวบันก้าวยันได้ปกติมาเว้ยกูกูจอเนี่ยดาเนี่ยเลยกูกูจออ่ะไม่ต้วยอ่ะจําล่ะไม่ติดเนาะหนูล่ะไม่รู้ชื่อไม่รู้ชื่อฮะหนูล่ะเลยโหပြောด่าโหกูกูจอก็ตรวจเลยပြောจริงซออ่ะดิอาจีตัวดูว่าเว้ยจอที่ห่าตรวจเมงลีตรอเนี่ยๆดูเว้ยผิดตัดจ้ะคิดซะไม่ชื่อหรอกจ้ะส่งมีน่ะตะบัสสาบายุ่มันอยู่เลยตะบัสสาก็ตลอดส่งได้พี่ตะบัสสาบลาจ๋าเลยบลาจ๋าเลยNatang 1500 อ่ะจ้ะ Natang 1500 โอ้สุนตะนี่เนี่ยเล่าเลยว่าเนี่ย Natang 1500เอาเนี่ยจ้ะจ้ะน่ะทัดแท้เลยทัดแท้อ่ะทัดเลย Natang 1500เอาไปเอาไปเลยเป๊ะเป๊ะนี่เลยจ้ะเป๊ะนี่เลยจ้ะเป๊ะจังเป๊ะจังเป๊ะจังพี่รอมาสิงแก้ช่วยแก้แค่ไปมั้ยเออๆๆพี่รอตะจ๋าทุบแค่ไปมั้ยเออถูกดิเออทัดๆๆๆๆๆเอาไปเอาลงแก้แค่ไปมั้ยเนาะจ้ะๆๆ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 
ပါနော်အဘိဇေအဘိဇေဟာလေအဘိဇေဟာလေလို့ဟာဒါပဲပါအမတို့က2000ခွဲနော်ကြာတာ2000ခွဲပါ2000ကျော်လေးပဲပါတယ်နဲ့တူတယ်အဘိဇေတို့ကတော့လှုပ်လိုက်ပြီပတ်စံအိတ်ယူခဲ့ဆိုတာပတ်စံရဲ့အမဲဆိုတော့ဒီအိတ်အမဲကိုပြောတာမဟုတ်ဘူးLV အမေကိုပြောတာအဲ့ထဲမှာပတ်စံထည့်ထားတယ်ဒါကဘယ်တော့ကြံတယ်အကတ်တမှမသိတာပတ်စံအဲ့ထဲမှာလုံလုံလောက်လောက်ထည့်ပြီးသားနောက်ပြီးတော့ဖွင့်ပြီးအန်သွဲတဲ့ဖွင့်ပြီးယူချာနေမှာဆိုလို့ပတ်စံအဲ့အမေလေးယူလိုက်ပါဆိုတော့ဟာ Obiche တော့အချက်ခွဲပြီအော်ရတယ်ကအားလိုက်တာဟိုရတယ်ရတယ်မရောမရောသူ့ပြည့်နေသူပါခွင့်ချက်ချင်းပြန်ယူအန်တွေနဲ့ပြန်ယူပါတော့ညောင်းလို့ပါဟုတ်ကြပါလေဒီလိုနဲ့ဒီလိုနဲ့လေခုနကလေကိုကိုကျွန်တော်အငဲလာမှာပဲဟာဟုတ်တယ်မလားဟိုအဲ့ဒီတော့တော့မဘူးနဲ့အဲ့ဒီတော့တော့ဘလောက်ပဲဈေးတက်တာတာเนาะတင်မိကြိုက်ဆိုင်မှာပဲကိုကျွန်တော်အားပေးနေကြတယ်အဲ့တော့မှမပြောင်းလဲဘူးအဲ့တော့ချင်းချင်းနဲ့မလို့ပူအားတာအဲ့တော့ဟိုစိတ်မရှိပါနဲ့ဘေးချက်ချင်းလာပြန်ပေးလိုက်နော်ပြန်ပေးဟောအဲ့တော့တောင်းကြော်နဲ့အခြေလေးပြန်လာပါလေကိုကိုကျွန်တော်ဒီလိုနဲ့ဒီလိုပဲကိုကိုကျွန်တော်အဆင်ပြေပြီးတာပဲနော်ကျွန်တော်နဲ့တော့အိုမဲတော့တုတ်တယ်နော်ကျွန်တော်ပြန်ရအောင်တွေ့မယ်တုတ်ပါဟာအားရတယ်ကျွန်တော်ဆက်ပါဟာကိုကိုကျွန်တော်ရတယ်ရတယ်ကဲကဲပြောဟုတ်ကဲ့လုပ်လိုက်ပါတုတ်လိုက်ဆက်ပါThank you.
弟弟，大妹，你快给你爸的上礼物。哎，啥钱到就是给我们洗脚包着嘞，哎，谁得来生烟路吧？大妹爸的骗，怕骗嘛来着嘞？后边人啊没瞧出来没嘛的，可对我阿勇的拉弄的路吧着嘞？没瞧，没瞧出来，我见毛也打的明拉上没得样嘛啦。好大不？哎呀，都明拉上着的，给第二来我来啥用啊吧的？啊，别俺路皮板嘞，着嘞路来我来啥的啊？对嘞嘞。都家家怪这些路的啊，都是满地多路些，下地边边怪过嘛不？好大包多哩，俺家来给爹来塞点银的呀吧，兄弟们。哎，路虽然这路路来哩，路来为了啥哩呀？咱母亲路路忙奶母路表了。他们多哩哩，我提不上几下来哩，俺爸没路想为表皮大一撇多哩。你呀嘞，过江过地嘛不？过啥不路路江？Dolly, that's a dear any young family who not only any lucian, and dear Tonga Piro Mali. No? Pian Haro, who babby? Tavima Dolidoa, Niani de Laria, always Hari de Palara. DPC pretty Bogari Paria, Insia Harili. The Hope Pian Dabi Matari Mapausui, the second Chequenium. Dolly, eh, get it up by, get it down, Taba, I don't know, Hopila. Gay.好多好多，该他来包，对吗？银线也来标来着，弟弟看啥就出路线呢？银拉个拿帮多张嘛的，养路也维修了，你有银行路那个姑娘也帮不啦？罗来来，外头没谁帮你啊嘞？哎呀，来没帮呢？给弟等眼前，银不会啥一点东西，都姑娘当路伢嘞，哪道理没帮呢？咯，谁打差评呢？好比啦？他所以明明里头是真来着。我问一下嘛，土家皮生的新年路，我这路嘛不是的，把土家皮生皮也唔好嘞。哎，你路嘛没哪里，我路地地表哪边，路地地表哪边。这将来修来着，将来修哪？路边呢，坐的边一边的，路边的呀。哦。路嘛没有，还叫边一边，就是说边。拿上马，阿四，看哪里看哪里。拿上马，什么好鸟？好，来来，进来进来。我对了，我对了。还想别的别的夸来着？哎呀，那那咋唱？来了，哪个？他们家别一别呀，这咋来了？哎，大牛对了，你这不比别别的来那夸嘛哩？来了，来了，我夸。你那有木瓜？阿叔家嘞，天子老没给吧？我呀，你还包个表呢？爸哩，阿叔家嘞，正好讲地产嘞。地嘞，什么呀嘞？那矿嘞，水田嘞呀，阿木啊，就地嘞。哦，天子老没木瓜，阿叔家，爸哩，我比爷叔家高哈。阿叔都把木瓜，阿妹阿妹，阿妹在教你，我教你，阿妹那边艰难的呀。哎呀，你拉先别，你老家嘛，阿地家嘞，他们鸟，快吃得不？我干嘛？你这个罢了。阿三弟，阿四爷，阿四爷，多少对比的？阿拉算姑娘，阿里搞么了？明年请嘛，那咱们好铺出来，叫那麻将表来做，身上得下去把土家嘞，把土家来对嘞。好的，那咱们得穿呢，得穿呢，那搞点牙医。瞧，搞么哩呀？这小姑娘嘞，那
ရွှေရလည်းတလောက်တောင်ခနေပြီဆိုမှတော့ကြော်တီဟာရဲ့စီမံကိန်းကိုစရုံဘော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 เกดีไคโลอุสบอยุ่งจูไผ่ก้าวจอกไปเมกลีนี่แม่เมียตบอไม่ตู่ซวยเป็ดตะยาบ่มาเลยตาเยแม่เมียตบอตู่พี่ดาโอเคเอาสุตองเมียเมียละแทบไปแล้วนี่พี่บาตาเยตาพี่อ่ะนี่ชีละกูสุเปียยอกมาตาพี่เปียยอกบีสุดาเนี่ยเกดีลีโอตาด้วยแม่ตองไปมั้ยหอบพี่ล่ะหอบได้มั้ยရက်ွက်တဲ့ကလေးတွေပါဒီမှာဗျာကျွန်တော်ရက်ွက်လမ်းကက်တရခင်းမှုအလူလာခံတာကိုကျော်တီးရဟာနောက်အိုးနေနားအောင်ကြအောင်နားမြလေးသွားတော့ကို
โอ้ยดีดูเพื่อนโอเคโอเคเจ้าเราลูกว่าจำไม่ก็ไม่ละมันเลยก้าวหน้าบ่จำไม่ยังเราดาวน์ดาวน์มีเบ้อาคิงกันยาวแล้วอีมาท้าเกิดดีอาเจ้าเราลูกเพื่อนเบ้ยักษ์แกล้งปฏิทาเป็นด้วยเนาะกัดยาเข้มลากันอ้าวก้าวหน้าบ่ยังไม่ก้าวหน้าบ่ท้าที่ยาลีดูว่ามาบ่โอเคเข้าได้มาละอันลุยเส้นแล้วแต่มาคว้าเลยครับผมโคตรเต็งโคตรมาเป่าเลยมาบ่โอ้โหใหญ่ใหญ่แต่ที่เดี๋ยวจะดูว่ามาดูว่ามาได้แล้วลูกลากันอะไรเนี่ยแล้
还干什么？现在家里要老婆。老婆，老婆。阿西，你说阿西，你把牙膏给下来，另外不老太累啊，不来了。老婆，干嘛呢？ลูกพี่มันนี่อ่ะบูบูยาวเลยบูยาวเลยพี่อ่ะจีเล็ดตัวละเนี่ยกูพี่อ่ะตัวเนี่ยบูยูพี่เนี่ยดีกูพี่อ่ะตัวละขนาดนั้นเนี่ยช่วยด้วยเนี่ยป้าซีเอ๋บ้านเราสูบบ้านเดิมแล้วเฮ้ยมาจ้าเลยกว่าบ้านเราสูบเนี่ยเลยโอ้โหแต่งเดียวไหมนักของจ้าเลยจ้าเลยตัวในเรื่องกองในเรื่องมาที่บูดีทิ้งสักอีเดียเดี๋ยวได้ออเนี่ยเอออ่ะจ้ะซีรีส์ใบเต้าเนาะก็อยากอ๋อลูกแค่นั้นดิอ๋อโอเคเค้าเนี่ยดูกันมาพอได้แล้วดิเนาะอ๋อจรดียกแว่ดีนะก็ดีอ่ะขึ้นหมู่ป่ะอ๋อดีแล้วเออดีไม่ได้ใหม่โอเคโอเคอ๋อหนูมาบ่ลูกนี่เหรอเนี่ยแหละลูกแกอ๋อซีเอ๋จ้าเลยเนาะจ้าเลยเนาะผมว่าชากอบาลีอ่ะลูกไปแท้บ่รู้เด้เนาะอ๋อซีอ่ะนี่มีบงตาโนเด้ก็ดีอ่ะบ่ยุ่งเด้เนี่ยกวนเลยแม่กวนเลยแม่โอ้พี่เจ้พี่มาเลยชอบเปล่าเนี่ยแหละไม่ต้องมาแทงกูเปล่าเลยกว่าแท้มาบ่กว่าเมียแหละเอ้ยอีดิมินโนยောက်ล่ะตะแกเฉิงกาไก่เบ้กว่าเจ็ดเตยมิงลาชี้ไล่ตาโอเคงามะเนี่ยไอ้ห่าถากระเดะอ่ะตะดาไส้ดิอยู่เป่งน่ะเบ้อยู่หลุ่ยก้องเลยหลุ่ยก้องเลยสงอ่ะอตานี่เนาะตะๆละตုံเนี่ยมินโนยောက်ล่ะตอเบ้กว่าเนี่ยบาลีผิดไปแล้วโอ้ดานะเหมี่ยวกว่าบ่ลูกอ่ะมาบ่ว่าลูกอ่ะมาบ่แล้วมาแกเนี่ยเค้มบ่ว่าโอ้ลูกอ่ะมาบ่โอเคๆลูกอ่ะมาบ่กว่าเนาะงาโกลันโกยักกว่าก้องอยู่สู่ตอว่ามาบ่เนาะโอเคครับอ่ะสวยอาจิซองอาจิซองโอเคตกลงบ่ยาดแล้วขึ้นน่ะโอเคตกลงยาเอ้ยไอ้กองนี่ไล่มัดท้าไล่ซันเนาะพอดีอ่ะอลูชินยี้อู้จ่อตีฮะกะอลูดองเวตะทองเนี่ยแท้ဝင်หลู่ล้ํามาเด้มัดท้าได้ไอ้กองนี่โหมัดดีๆยาญาติมาดิอ่ะอ๋อลุงเปล่าแค่มาจม่าตะตองหนูแหละเช่ตะตอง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 หนูเว้ยโอเคตะตองหนูมาตะตองหนูเจตุดีนะเปียเจตุดีมาญาติมาโอเคป่ะโอเคป่ะโอเคป่ะไปเนาะโอเคป่ะมาไล่ป่ะเว้ยตะตองมาไล่โอเคคุณเลยอ๋อดันเนี่ยญาติมานามเหยอ่ะโอ้นี่แหละมาชูวาวินทินเนี่ยเสียล่ะชูวาวินน้องจม้านามเหยเกตีคายชิอ๋อเกตีคายล่ะอ๋อไม่รู้หรอกกูอยากเลยญาติมาลีตะโกลงชวยดีวาพี่วินนี่เนาะนามลีอ่ะชวยวาวินมาหลูหมัดทาเกตีคายอ๋อเกตีคายโอเคโอเคไอ้กองเกตีคายเนี่ยหมัดทาเกตีคายเนาะแกโอ้บาบีฮอดิอ่ะอลูชินญาติเงินเลยเกตีคายงะอลูรองเวตะตะเอวินหลู่ดันทัวบาเดสาธุยาสาธุสาธุสาธุโหนอกเลยจังวินถัดหลู่มาเนาะอะยังหลู่จินเนาะจังอะยังหลู่อยู่จังบาสาธุบาญาติเอสาธุบาอะสออารมณ์แม่ขึ้นจิโอหุบบาพี่กวยหุบบาพี่จังมาชาดาบาดิตะลุงเอจังมาดิกวยตะบ้องตรตระดาติยาขี้เดเนาะงวยตะบ้องเนาะหลู่บาดิเออแกไอ้อย่างนี่ดีมาหลู่กันพี่พี่ซองาหลู่ชี้ชอกหลู่กันเมเนาะตะเต็งนี่นะเต็งนี่แท้ไม่ไอ้นี่ขี้เดดีมาตะตะเฉิงพุ่ดเดกว่าไตเมยอกเดป้าเมก่อลาเลยหลัวดีเลยท้องซะไก่เน่าเอ้มาซาอูล่ะโหยท้องนานๆๆโหยเนี่ยกั่วกูมาเป็ดไปบ่นึกว่าน้าขอล่ะเสร็จแล้วมิงลาบาโดเล่มอนี่บ่ากวยโอ้ดอลลี่โอ้ดีช่างเอาเปียงหน่อยน่ะติ่มไม่จาติ่มแล้วดูเด้ဟုတ်တယ်ก่วยเนี่ยออบิเจเนาะ
นะตัวนี้อ่ะฉันน่ะไม่ผิดนี่ไม่ผิดไม่ตีเสียล่ะแม่อ่ะดีกว่าแต่มันแม่จีบอ่ะฮะจ้ะฉันน่ะดีแล้วจีบไม่หรอกฉันน่ะไอ้ตะทีบอซี่อ่ะมาดิตัวไอ้ไอ้เชิงวานเนี่ยดีกว่ามาตัวปูอีนั่นไม่จีบอ่ะเอาล่ะอืมนี่น้องบอซี่อ่ะบลูนามเมจี้อ่ะเลยเปล่าบลูบอกออกมาเลยสรุปเนาะไอ้ดอลลี่อ่ะโหดอลลี่เนี่ยจ้าวกว่าบ่มูกูกูอ่ะตะเทจี้อู้หม่อมๆสรุปจ้าวได้มั้ยล่ะโหโหแกดอลลี่ก็งงๆอ่ะจ้าวอยู่แกจ้าวอยู่อืมอะล่ะตู้เนี่ยตู้ดีတော့มีอย่าจกแกบอซี่อ่ะอาซี่อ่ะดิชุยมูดิจောက်ตําบะตําเนาะอ๋อยังช้ําน่ะล่ะจิ๊ดๆได้อ๋อช้ําน่ะล่ะจ้าวบอซี่อ่ะโหอะล่ะโหตู้ตู้ด้วยย่าไล่ตาบ่โหเฮ้อะตู้จิ๊ดๆช้ําน่ะล่ะบ่เนาะโหเตยาโหเตยတော်လာကြရဲ့တနေ့ဒေါ်လေးတော့ဘာလို့လုပ်ကြလဲဒေါ်လေးတော့ဘာမှကိုမလုပ်ဘူးဟောတောင်းစားကြတယ်ပေါ့ဟုတ်တယ်ဘာပြောတာလာဘာပြောတာဟုတ်လေခုနကဟိုကဘာမှမလုပ်မရှိဘူးဆိုတော့ဒါပဲပေါ့ဒီလိုကွယ်ဒေါ်လေးတော့ကလေစော်ပွားရင်းမြို့နဲ့ယိုးနဲ့ကြစ်ကြစ်ကြချမ်းသာကြလားခေအဆက်ဆက်မှလေးရှိတဲ့ပစ္စည်းတွေအများကြီးဒီတစ်ပတ်မပြောနဲ့ကတည်းကတောင်စားလို့မကုန်။ဒါကြောင့်မကူနာလို့ဘာလို့ဆရာမှမလို့ဘူးလို့ပြောတာ။ဟုတ်ကဲ့ဟုတ်ကဲ့။အော်ကူလေလေ။ဒေါ်လေးတို့မှဟိုမတလောက်စားကြနေတယ်။အာမင်းကဈေးထဲမှာဒေါ်လေးတို့ကနေမြင့်နေလို့ဒီနဲ့လာရင်မဲဆိုရှစ်တောင်းစင်းနဲ့ပါခဲ့တယ်။သူကားရပြီဒေါ်လေးရဲ့ကျွန်တော်ရဲ့ဘောဒီအာစီရလေလေ။ပစုံတုံကြီးစားကြတယ်ဆိုသူမလို့ဒီလောက်ဈေးကြီးတောင်စားကြနေတယ်ပူစားနေတာအတိအဝခိုင်းတာအော်ပီဂျဲဟို။ဘာဝေရတော့မှာပေါ့ဒီစီးပါပဲလားဟုတ်တယ်ဒေါ်လေးအဲ့ဒါတူတူပဲလေလမ်းကြောင်တဲ့တူတူသွားကြဆိုတော့ဒီကွေးအောင်နော်မသွန်းတုတ်ကြီးရက်မတလောက်ဟုတ်တယ်မသွန်းတုတ်ကြီးစတောင်းကြီးဒေါ်လေးကဘယ်လောက်လဲအဒီဟာလေးလားဒီဟာလေးက9000အမလီဒါလေးတကယ်တစိကောင်းစားဆိုတိတ်ချီတန်းတာနော်တည်လားအမလီတော့တည်ပါရဲ့အဲ့ဒါကိပြူ3000ကျောင်းပါလို့ဒီအပြားဟောအော်အဲ့အနောက်ကအပြား9500 9500ကိုယ်ကဘာပြောကျွန်တော်မှားရသို့အော်ဒေါ်လာစီးတက်သွားလို့တဲ့အဲ့တော့ကျောင်းကကျွန်တော်မှားထားပါကျွန်တော်မှားခင်ရရင်မယ်နော်တော့ပါ9500တွားယူရတာအရန်ကိုရတာနော်နော်ရှော့လိုက်ပါလို့ပါခဏလေးကြည့်ပေးအောင်မရှော့လို့ရမြန်နော်ခဏလေးနော်ဒီမဲ့ကြိုက်ရေအော်ပုပ်ပုပ်ကျော်ဈေးလာဝယ်ရလားယူလေးကြိုက်တာယူအာဒီမှာလေးဟိုကေတီခါရရေမွေးဝယ်မယ်ဆိုလို့ဈေးစကားပြောနေကြတာပုပ်ပုပ်ကျော်ရဟိုအကွာဟိုကေတီရိုးရဲ့ဟိုဘက်ခြံကကိုထင်တယ်ဟုတ်ပါတယ်ဟုတ်ပါတယ်ကိုနဲ့မယ်ကကျော်တီးဟာပါရင်းနေတဲ့လူတွေကတော့ကိုကျော်လိုပဲခေါ်ကြတယ်အာဟာကိုနဲ့မယ်ကကိုနဲ့ပြောတာကြားလာဘူးကေတီခိုင်ပါဟာကေတီခိုင်နော်ဟုတ်ကေတီလည်းကိုကိုကျော်လိုပဲခေါ်မယ်လीနော်ကောင်းပါတယ်တက်တယ်လို့ခေါ်ပါဟာအတိုင်ဟိုကိုမထားတဲ့ချာလီအိုးရောက်ပြီပဲဟုတ်တယ်ဟိုဘိုးအဖိုက်ကနှစ်ဘူးစလုံးရောက်ပြီကိုကျော်ကြိုက်တာယူလीနော်တဘူး2000တော့ဟုတ်တယ်ကိုကျော်ဟုတ်တယ်ဘူး2000那不着急了那不用没这个叫要那你敢钱回来再得查了一个东西查呗哦那不会也是啊然后不会再扫给我啊ยานยามาเกดิกาจิอาราชุยไจกุยาไอ้เนาะไจเจฮะชาลีสโกเลียอาเกดิกาโดนตักไปยาก็คือชาวอ่ะโอเคเกดิโอยิมวยละส่งไปดิโอ้บาดิโนเบ้าแล้วไม่ติดอ๋อไม่รู้ดิครูไอ้บีนาโอ้ปองละเลยสรอกเลยโหตะแยกกั่วเตตาชินนี่ไอ้นีนาชินนี่ผิดตัวอยู่สรอกไม่พ่อได้อันนี้ไม่ผิดสวยผิดบ่มันเน่นไล่บาเนี่ยลักษณะเนาะยาบาดิโอ้ไอ้ใครเคซูเบ้านะปูสรอกนะปูสรอก4000บ่เนาะโอเคกูจอ4000เจ๊ซุเบนองกูโจโอเคอะสวยญาติเกดีค่ะคุณอยู่เอาเนาะโอ้นอกเลยส่งเลยเลยเนาะโหดูว่าถ้าชื่อเนี่ยโอเคเชิญค่ะบ๊ายบายโอเคจังตะไลมาเนาะกูจะคิดตัวนะกินที่ใครรู้มั้ยล่ะตองๆเสร็จเนาะแล้ว9500เว้ยไม่รู้หรอกตองนั่นแล้วส่งยาเลยซอเลยเลยรู้เปล่าไม่เลยบ่เนาะตองไล่เอามั้ยโอเคมาအာကောင်းလေအာညနေတိနေတိနေနေနေအာကိုတဲ့အာ
ကိုရညင်းကောင်းကောင်းလားကောင်းလေအဲဟုတ်ပြီလက်မလောက်နဲ့ပဲကျင်းတယ်လားဟဲ့လက်မလောက်နဲ့ကျင်းတယ်လားလို့ဟဲ့အော်ပြီကျဲဟဲ့ပြောတာလက်မလောက်နဲ့ကျင်းတယ်လားဟုတ်ပြောတာကောင်းနေအားစီကျင်းတယ်ပါလားဟိုဒီထရော်တွေလည်းလုပ်ရအောင်လားပြောတာပါဟဲ့အော်ပြီကျဲကောင်းရှင်းရှင်းလေးလေးကြောက်တော့ဟမ်အာမတော့လေအာမတော့ပါအားစီရဲ့အစီအရလည်းဗျာအဲ့ဒီတိုင်းနဲ့ချင်းချင်းနဲ့အဲ့တော်တော်ကြီးပြေးပြန်လိုက်သမှာကျွန်မချတာသမှာကျလို့မရဟမ်ဒါငါ့ရဲ့ contract နော်ငါ့မှာကြွားစရာဝါကြားလည်းမရှိတိုက်ကြီးလည်းမရှိဂုံးနေရှူရည်စိန်လည်းမရှိဘာသာလေးနဲ့နော်အိမ်မှာမသိမိကတက်တာအလုံးနှစ်ဖယ်လောက်ရှိတဲ့သွားတိုင်းချူလာတာဒါလေးနေဩအစီအရအဲ့လိုဆိုလဲလက်တွေ့အကောင့်ထဲခေါ်လိုက်ပါလားဟမ်ဘောရီလက်တွေ့အကောင့်ထဲခေါ်လိုက်စမှာတော့ကြာအာစီရဘွားအဲ့လိုပါအကောင့်ထဲမခေါ်နိုင်ဆိုတော့ဒီတော်သွေးကြီးဆိုပဲတိုက်ကြီးကပ်သွားနေဟာကြမ်းစီနေတယ်ကြမ်းစီနေတယ်နော်ကြမ်းစီမလီသောက်နဲ့အာစီရတခါတဲ့အကောင့်ထဲခေါ်လိုက်စမှာဘောက်ကောင်းနေဘွားဟာအာစီရလည်းကြာဝေးတာအာစီရကြီးပြာတော့ဖွဲမထွက်ဘူးဖြစ်နေတယ်ညီမအပြူကြီးတင်မိတဲ့အာစီကိုတစ်ဖက်သားကြိုက်နေတာပေါ့လည်းလည်းဟာပြီးလိုက်ဒိုင်မန်တော်ထိုးပြီးဝယ်လာနိုင်တယ်အပြီတော့ဘွားကကိဒီခိုင်လေးရွှေတွေကိုလှိုင်းနေတာဗျာအဲ့တော့အပြူကြီးတင်မိကြိုင်းတဲ့ကိဒီခိုင်ကိုအာစီရွေးချယ်မှုမှန်မှုပဲလို့လေကျွန်တော်လည်းအဲ့တော့ပဲစဉ်းစားနေတယ်အပြူကြီးတင်မိကြိုင်းကိုပဲအပီခြံရင်ကောင်းမလားကောင်းကောင်းမလေးကိဒီခိုင်ကိုပဲအပီကိုင်ကောင်းမလားဆိုတာရွေးချယ်ခက်အော်ဒီကခင်ဗျားဆိုရင်တော့ဘယ်ဘက်ကိုလေးတာပေါ်ပြည်အနေနဲ့ဆုံးဖြတ်ရမယ်ဆိုရင်အပြူကြီးတင်မိကြိုင်ကစနေနေ့ခိုင်မဲ့ပိုင်ဆိုင်မှုရှိတယ်။ပြီးတော့ဘော်လီကိုကြည့်မယ်ဆိုရင်လည်းအပေါ်ကြီးအောက်ရှူတယ်။ဒီဒီခိုင်လေးကတော့ခါသေးရင်ကြည့်ဘယ်လိုမှမသိ။ပြီးတော့ပိုင်ဆိုင်မှုပြန်ကြည့်မယ်ဆိုပြန်တော့လည်းအပြူကြီးတင်မိကြိုင်ကကိုယ်ကြောက်ဆိုင်လေးခုပဲရှိတာ။အဲဒီဒီခိုင်လေးကတော့တချွေချွေတချာချာနဲ့ရွှေဆိုင်ဖွင့်ထားသလားအောင်မရတယ်။အဲ့အဲ့တော့အစီအနေနဲ့အစီအူလဲစားမယ်အသားကိုလဲမြို့မယ်ဆိုရင်တချွေချွေမြည်ရတဲ့ကီတီခိုင်ကိုပိုင်ခိုင်လိုက်ကီတီခိုင်ကိုအဘီကန်ရမယ်ပေါ့ဟာတော်လေဟင်တော်လေအိတ်တော်မျိုးလားအေးအိတ်တော်မှန်သမီးရဲ့ညနေတော့ဘဲပုတ်ချက်တွေစားတာလို့လားမသိအကျိုးတွေအရန်တက်စောစောလေးပဲအိလိုက်တော့မှသမီးသမီးရောစရာရှိလို့လားဘာပြောမှပြောလေသမီးစဉ်းစားရခက်နေတဲ့ကိစ္စလေးလေအဲ့တော်လေးနဲ့တိုင်ပင်ချင်လို့ပြောလေသမီးရဲ့ဘာပြောမှဒီလိုတော်လေးရဲ့ကြုံမောင်မောင်ကကြတော့အိမ်ကျက်သူ့ကိုကြတော့အချိန်မျိုးချက်စားလို့ရတယ်လေ။ဒါပေမဲ့ဟိုဘက်အိမ်ကလူပြိုကြီးကိုကျော်တီဟာကြတော့ကြုံမောင်မောင်လည်းမဟုတ်ဘူး။သူ့ကြည့်ရလေတအားကိုလူကြီးလည်းမဲ့ပုံနော်။ဟုတ်တယ်။ဒေါ်လေးလည်းအဲ့လိုပဲတွေးမိ။ပြီးတော့နောက်တစ်ခါကသူကပတ်စံတအားချမ်းသာတဲ့ခါကျတော့ရက်ွက်ထဲမှာဆိုလို့ရှိရင်သူကပြိုရန်ကြိုက်တဲ့နေ့စီခိုင်လို့ဖြစ်နေတာလေ။အချိန်မရသူများလက်ထက်မှာပါသွားနိုင်တယ်။အဲ့လိုလေတမီးဘက်ကတိတ်ပြီးအင်းနေလို့မဖြစ်ဘူးလို့လေ။ဟုတ်တယ်။ခုချိန်မှာတမီးဘက်ကသုံးပြက်ချက်ပိုင်နိုင်မှုလို့တယ်နော်။မောင်ကျော်တီဟာနဲ့ကြော့မောင်မောင်နဲ့ဆိုရင်မောင်ကျော်တီဟာပတ်စံပူချမ်းသာတယ်။ဒေါ်လေးဆန္နာအရာပြောရမယ်ဆိုရင်တော့မောင်ကျော်တီဟာကိုရွေးစီခြင်း ਨੇ ။အတမီးဆန္နာရောဘယ်သူ့ကိုရွေးတာလဲ။လာရမယ်ညစာခတ်တယ်တဲ့အဲ့ဒီတော့တမီးကတော့နူနူဝဲဝဲညစာကိုပဲဆွဲပလိုက်တော့မယ်ဒေါ်လေးရေအော်မလီကောင်းလိုက်တာသိတ်ကိုကောင်းတာပဲခင်ဗျာပါတော့ခင်ဗျာဘာလို့မပြီးလဲ။ကိုမောင်ကဒီနေ့စကားပြောချင်တယ်။ဒီအိမ်ကိုလည်းဆုံးမယ်လာခဲ့ရတာ။ခဏလေးစောင့်ပါမောင်ရဲ့
ဆန်ကလေကောင်းကန်ရောက်နေတော့ပါเนาะခဏလေးဆန်တော့ခဏအင်းမခမောဆောက်ပါကျေးဇူးပဲကဲဒီဖလုံးမပြီးသေးဘူးလားကြည်ဒီရဲ့ဟုတ်တော့မောလေဒုက္ခပါပဲခဏလေးဆောက်ပါလို့ပြောနေရဟာဒီမှာဆောက်အရင်အာရုံစိုက်ပြီးခုလာမျိုးဆိုကြိုးရလက်တော့ကောင်းလေလည်းခက်လာပြီးဒုက္ခပါပဲမောဟိုအဆင်ပြေဆိုလို့ရှိရင်နောက်နေ့မှလာခဲ့ပါလားနော်ကိုမောနောက်နေ့ဆိုအားတော့အလုပ်ကိစ္စနဲ့ပကိုးသွားရမယ်အဲ့အမြအားနေ့မှလာပေါ့ကိုမောခက်တာမလို့ကိုနားလေသွားပြီးကြည်ဒီကြည်ဒီကိုပေါ်မှာအရင်လိုမဟုတ်တော့လူဆိုတာမာနနဲ့ပါပဲကြော့မောင်မောင်ဆိုတဲ့ကောင်ကလူတယောက်ကိုအရန်ချစ်တယ်ဒါပေမဲ့တိတ်အောင်ကျုပ်တော့မခံကိုပြန်မယ်ပြန်တော့မလားဟိုကြည်ဒီလည်းနေနားချင်ညာနဲ့အတော်ပဲဒီလားအစကြည်ဒီချမ်းဝတ်တယ်လို့ပြောနေတယ်နော်ကြာပါကောင်ရက်ွက်တယ်မှာတခါမှမမြင်ဘူးပါဘာ။ကေဒီခိုင်းနေတယ်ကွာဘလို့ပတ်သက်နေတာလဲ။မောင်ခီခီလည်းမောင်။အမဒီကောင်ကြည့်ရတာကေဒီခိုင်းကိုများစိတ်ကောက်နေတဲ့ပုံမယ်။ဟင်။ဒါဆိုသူတို့နှစ်ယောက်ကပါလေ။သူတို့နှစ်ယောက်ကပါလေ莫胡我比姐叫路來下你這沒了你這個嘛拿著對你啦不對你吧我哥著誒拿啦曬那麼嘛哦曬去嘛也比了曬那麼你再別再搞嘛誒這種莫莫我要太麻煩了哥哥著哥啊風裡來你不搞啦哥著風塞起吧塞逼逼風啊溫呢風啊沒乾乎誒你受過了沒有你你ကွာခလေးမမဟုတ်ပြရမှာပေါ့။အော်ဒီကေကြီးကခလေးမဟုတ်လေပူသွားတဲ့အမျိုးသူ့ရှားတာနဲ့ဘောတော့ဘောလာ။ဒီလေးပါလေးရှိပါရဲ့။ဟုတ်ကဲ့ခဏချင်းလား။အေးခဏနေနော်ခဏချင်းလား။ဟာ။ဒီငင်းဘယ်ရောက်သွားလဲဒီလေး။ဟုတ်ကဲ့ဒီတားနော်။အေးကျေးဇူးပါနော်။ทำไมมาซ่าลูกก้าวตัวล่ะตีปี้โดไม่เห็นปูล่ะคะนะจีเนี่ยอาจารย์กงกลุซ่าเจ็ดสอสกาจ้างด้วยมะล่ะฮะถ้าอยู่ทุ่งยาวโลซินซ่าน่ะจีเนี่ยล่ะตีปี้โดนี่โหทุ่งยาวมั้ยโอเคโอเคไปโลโลมีผู้จองตัวมาบ้ามาไม่ชิดหรอกสั่นแล้วไม่ชิดหรอกสีแล้วไม่ชิดหรอกเนาะสีไม่เลยหรอกมีทุ่งดาดอกตะแซ่บมาจ่ามาหมดหรอกเออดาอีเนี่ยผิดชินหรอมั้ยโลอ่ะโลโลอ่ะฮะก็จะดีโลไม่โลอ่ะประมาณจีได้ပြူရီရတဲ့ဒီကိုဝီလေးမဲလာ ਈ မို့ဓာကြီးကိုထုတ်ရောက်မယ်ဆိုဓာကြီးကိုမပြီးအပြင်ထုတ်လိုက်တာ ਨੇ ဟမ်ကျွန်တော်ဘာဖြစ်သွားမလဲဘောစီကြော်ဒီဟာရဲ့ပြီးတော့ထုတ်ရောက်နေပါပြီဆိုတယောက်ယောက်ကမြင်တော့သိပြီဗောဒီမှာဘောစီကြော်ဒီဟာလို့လူထင်ကြီးခံရအောင်တိဆောက်ထားရတာလွယ်လွယ်ကူကူမဟုတ်တော့မရှိတော့အရှိတော့ဘူးစဉ်းစားပါမယ်အုံနောက်လူလည်းခြောက်နေပြီဒီဟာနဲ့ပဲဖြည့်ရှင်းမှရတော့မယ်တောင်းပါတခြားနီးစင်စားတခြားနီးစင်စားကျွန်တော်မျက်နှာလည်းကြည့်ဘောစီကြော်တီကပြီးတော့ဤထုတ်ရောင်းလဲဆိုရင်ဟောခင်ဗျာလေညက်ပြေတော့ညက်ပြေတော့ဝိချရဲဘောညာဝိချရဲ
ตะมี้ไม่เอ๊ะเลยล่ะอ่าเป็นน่ะเนาะไปเอ๊ะอยู่มาแล้วเลยไอ้ละก็ต้องว่าสั่งไปอย่างนั้นไปอยู่ตุยไปขังไก่น่ะไอ้หลูละมันเปียวโทรลีมาတော့ประสันตะเต็งชื่อเลยตะมี้โหลีอ่ะตะเต็งเนี่ยบาลุโลยามาတော့ไอ้ละก็เบลุมาไม่อ่ะล่ะไอ้ละก็ตะละโตงเต็งตรงหน้าสู่ก็โกเต็งดิโลลุบ่าละตะมี้อ่ะโทรลีเสียตะเต็งอยู่ไปตู่ไปล่ะฉันจะไม่สั่งขณะสั่งไห้น่ะบาล่ะ แบบเพียงเลยไอ้ลูกว่าสายจองเลยโดเลติยะล่ะเนี่ยไอ้หลูยะเลยตั้งแค่นั้นไม่เปล่าเนี่ยเกดิโรตัวตั้งแค่นั้นน่ะเราสอบไม่มาหมดโดเลยอ่ะฮะเกดิโรเลยตั้งแต่ไม่ชินเลยมาลงๆมาลงติโรเสียเสียล่ะชินจะซ่าเนี่ยไม่ชินวินซ่าเลยตะเมียบาเบ้เปียวๆหอยนักกะกลิโยยามอีไอ้ลังกะกลิไล่တော့เปียวโดเลติน่ะกะโห ก็ไม่มีอะไรกูก็เลยกูช่องมาบ่บาดิล่ะเยี้ยจิตบ่ได้โอ้หาดิอาซิโอโหทูจาพิษินไปเปล่าจินโนปี้ล่ะดอบิครับเค้าทูจาพิษินโนลั่นโนโนกูบาดิทูจาละจังมั้ยบ่ลั่นมาดาซิเฮ้บ่ลั่นมาแท้โหหาดิกูกีดีไข่กูตีดมล่ะอาซิกีดีไข่ไอ้หนูจ้าวอ๋ออาซิอะไรเนี่ยกูรู้ป่องลั่นลาลีดิเดี๋ยวมีมิวเลยอะทาพี่ดิพี่ดูละมาเลยชื่นๆชื่นๆเนี่ยดิโอ้แล้วก็ดิอายนี่เฮ้ พี่ดอตุ่ละมาเลยชื่นๆชื่นๆเนี่ยดิโอ้แล้วก็ดิอายนี่เฮ้ยพี่ดูยินๆนี่ติดดูเว้ยแกดิไข่เนาะเฮ้ยแกดิไข่อ๋อโหพี่จะละลาน้องนี่เนี่ยพี่พ่อว่าจะกล่องนี้มั้ยล่ะจนเราจําได้กล่องนี้มั้ยล่ะอ๋อไม่มาไม่นี่ล่ะเค้าจะมาเมดลุลุเราขึ้นตัวเลยบาสิไล่กล่องเลยจ้ะพี่ไอ้กล่องมานี่ดิไอ้นี่มาเตี่ยวแท้พี่ดิลุพี่ดิลุพี่ดิลุบาสิดิเลยเจ้าบาดิมีพี่ดิลุสอพี่ดิละ กูชิงกูวาดิพยาตัวนี่อ้าวพยาดิลูกเปล่าล่ะโหวิสานะลงมาเจอกูพยาล่ะพยาล่ะเออพยาพยาดิลูกกูคือเนี่ยบาดิพี่ลาเลยเปียกระเดี่ยวมันเปียกแล้วพยาดิโอ้กูเว้ยตู้ถอยเนี่ยตู้เก๋เลยซีได้มาฮะเฮ้ยเอาดิกอมมานี่จะได้บาดพยาดิเด้อะสิฮะกูเห็นมั้ยกูเห็นมั้ยตู้ถอยนี่ไม่สิตู้ดูมาบ่ตะคายต้อจังไล่ตู้ไม่รู้จะไล่ดิถ้าไม่รู้จะไล่ดิถ้าเจ้ามี เอ๊ะเอ๊ะกูมาว่าจังไรอ่ะมาว่ามาบ่บ่บ่กูว่ากอมมานี่นี่บ่กล้าลงกอบ้าตัวดูแลตะนี้มีไล่มึงหลุดเปล่าล่ะเออๆๆเอ๊ะกูว่าไอ้จวนอันวันนี่ไอ้ไฟอันวันนี่คิดซานี่เตี่ยวแท้อะเปลี่ยนพยานี่ทุกข์ตะหน้าบ่ได้กอมมานี่เตี่ยวแท้จวนตะเจนต้องมีไล่มั้ยไม่ไล่ป่ะ
င်စင့်ပြင်ထားတာဟိုဘာကြောင့်မှမသိဘူးရထိုင်ကြမအောင်ထိုင်ကြမအောင်ဟာလူစုံတက်ဆုံးပါလားဩအော်လေအော်ဒီခုနေခုခုနေတော့ယူအောင်ဟုတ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 ်ထိုင်ကြအောင်ဟာလူစုံတက်ဆုံးအများကြီးဆိုတော့ဤကနာအော်ကြီးရအလူကန်လာတော့မဟုတ်ပါဘူးနော်ဟုတ်ဟုတ်မဟုတ်ပါဘူးရလကားနောက်တာပါအော်ကြီးကိုယ်တိုင်ကြွလာတာပဲမနဲ့မိုးလင်းကလေးကသရာစိတ်ကယူပိတ်နေရွှေရူရင်းနေတာအလူကန်ဘုဆိုတော့လေမိုးလေးတော့သုံးဆောင်တော့အားကြီးကပြောအောင်အော်ကြီးကကျွန်တော်ဒီရက်ွက်မှာအုတ်ချုပ်ရင်းမှုလောက်လာဘူးဆိုရင်ငါနှစ်ရှိပေါ့ဗျာဟုတ်ကဲ့ကျွန်တော်လူကြီးလောက်လာတဲ့တက်တန်းတစ်လျှောက်မှာကြုံငဲ့ဆုံရရတဲ့အဖြစ်တစ်နှစ်ထဲမှာဒီနေ့ကတော့ထူချာဆုံးနေပဲပေါ့ဗျာ။ဘာလို့အောင်ကြီးကရှင်းရှင်းလေးပြောပါဦး။ဟိုလူရင်းကိုပြောရရင်တော့ဟောရီယာမက်ဂီဒီကန်ကမောင်ချိုတီရလာတောင်းရမ်းတာပါဗျာ။ဟာ။ဟာ။မင်းနဲ့လိုက်ရအောင်ပြေးရဲ့။ဟာ။ကျွန်တော်ကပူလာတာပေါ့ဗျာ။ကျွန်တော်ကပူလာတာပေါ့။ကျွန်တော်တက်တက်လို့ခမ်းမမကြောက်ဘူးပါဗျာ။မိန်းကလေးကယောက်ျားလေးကိုလာတောင်းရတယ်လို့ဒါဖက်ပါဆုံးကြောက်ဦးခြင်းပဲ။ဘာပြောတာ။เนี่ยงาตุมาเลวเนี่ยเสียนะบ่ตุล่ะมามาอัตมากับพี่บามากับตัวกวนอมาเดี๋ยวมึงมีตัวเจ้าจะแม่บาโหเจ้าซุบแกมาตัวๆๆเจ้าว่ามันบ่รู้เดี๋ยวมันทํานี่โตๆๆตําบ่รู้ว่าแหละตําบ่รู้ตําพี่บ่ตําบ่รู้ว่าแหละกูจะตําบ่รู้แหละอ๋อตาอย่าจะเลยအဲ့ဒါပဲအဲ့ဒါပဲမိမားတို့အင်းကြီးရွှေမင်းတို့မရဆိုတာသူပြောတာနေပါဘောเนาะဟဲ့ဟာအော်ဘီဂျေเนี่ยกว่าสิงโกเจ้าก็ยาวเลยซีโยเนี่ยกั่นลั่นกั่นลั่นสรแล้วจะไปทางนั้นคือว่าอ๋อจี้โหลายิงเคสตีทัวร์ไปเลยมิงลาชื่อแต่เคสโอ้ปล้อสุแม่เฉยมาไม่เว้ยน่าอ่อนเลยกว่าอ๋อจี้ไม่ชื่อหรอกโอเคพอเนี่ยบักเกติคันเนี่ยจ้องล้ําหมู่โหโดจอตีฮะก็ตบอตู่วีสุดีละว่ะสุดีละว่ะพวกโหลูจี้นี่เนี่ยญมะท้องล้ําสินลายะอาวาหะวิวาหะอ๋ออุ้งจี้อ่ะแหละเปียลุยပြောไล่ซ้ํามาลุยပြောไล่ซ้ํามาแล้วเพิ่นนี่เอวมาซะโดเออเบนี่มิงลายะตั้มมาเนี่ยเบนี่บลูค้านตานี่เนี่ยบลูมิงลาซอกเนี่ยจ้าอะเป็นตัวซอกโหโหดาสุเยงาดูบลูบักกาอ๋อบลูโลไม่ใส่กูจ้ะจ่อหัวลีจม้าตบเปียงอ่ะมั้ยสรุปจริงเนาะจม้าตุมาลีโหสีโตหน้ามาเวมิงลาซอกติเจนเนี่ยน้องตุมาลีเนาะสีโตหน้าแล้วสรุปโซว่าอีโบอีโบอีโบโซว่าดิจมอกสกาลีจมอกเดี๋ยวมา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 ခက်ကုန်ပြီခက်ကုန်ပြီဟောဒါကျွန်တော်လူတစ်မျိုးဗျာကျွန်တော်အဲ့ဒီဂုံလေးပကာတနာဆိုတာကျွန်တော်လွတ်မုန်းတာဘယ်လောက်ကြီးလဲဆိုအဖြစ်တစ်နှစ်လေးတခုပြန်ပြောပြရမယ်ဆိုရင်လွန်ခဲ့တဲ့နှစ်များစီကကျွန်တော်တို့နိုင်ငံမှာနာမည်ကြီးဝါတဲ့အရှိတောင်အာရှလှရင်ကြီးမယ်အေးအေးကြွယ်ဆိုအကြီးကြောင်းတယ်မဟုတ်တိရပါဗျာဟိုဂီတာရှိတ်လေးပဲဥစ္စာကိုနာမည်ကြီးပဲဥစ္စာကျွန်တော်ချစ်လာပါကြီးရဲ့ကြိုက်လာပါကြီးရဲ့ဆိုပြီးလာတော့တာကိုရီးယားလဲကျွန်တော်မိဘတွေမှားထားတဲ့အတိုင်းဒါကိုချင်းကိုမရှာနဲ့သူချင်းကိုရှာဆိုတော့ကျွန်တော်အေးဟုတ်ပါတယ်ဒီသူချင်းကိုရှာလို့ကျွန်တော်လက်ခံလိုက်တယ်အဲ့ဒီမှာသူမိဘတွေကပြုလို့ပဲစကားပြောတဲ့အခါကျတော့ဘာဖြစ်လာလဲဆိုသူတို့ဘက်ကမင်္ဂလာအဲ့ခံပွဲကို16ပွဲလုပ်ရမယ်ဖြစ်အဲ့မှာကျွန်တော်စားလို့ရတယ်ကျောပကာဒနာလေမုန်းတာဟုတ်မတတ်နိုင်လို့ပေါ့ဒီကစက်စက်ဖိုင်ဆိုင်နာတွေသိမ်းလာတာတွေကလက်ကမဟုတ်လားဒါမှမဟုတ်ပကာဒနာတွေမလုံချက်အဲ့နဲ့အေးကျွဲ့ညင်ဗလာညင်ဗလာကဲအဲ့တော့အခုလေအဲ့ဒီလိုဟိုမောင်မောင်ကျော်ရဲ့ဟိုဟိုလေဟိုဆုံးပြတ်တာလေမစောပါနဲ့ဦးကွယ်ဟိုဒေါ်လေးတို့ကလေလေကိုလုလုပေးပါဒီလိုလုပေးပါကိုမမဒီမမမဟုတ်ပါဘူးဟိုဒီမောင်ကျော်ဟိုစီစဉ်နာလေဒေါ်လေးတို့ကဟိုလိုက်ရောပါမကွယ်အော်အဲ့ဒါဆိုရင်တော့ဆက်ဆွေးနွေးလို့ဖြစ်ပါတယ်ဟင်
ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါဆိုတော့ဒီလိုလိုလိုက်မယ်လေဟိုမေလာပွဲကိုကြွရလာတဲ့ပြည်သက်တဲ့အားလုံးကိုမြန်မာဆန်ဆန်လေးဖြစ်တော့ဟုတ်တယ်မလားရင်နွေးချက်အဝတိုက်ပြီးတော့ဒေသကြီးကိုပါတီကိုရှာပေးမယ်ပြေးမဲ့ထင်းတဲ့လူကိုဖွဲ့ဝဲပြီးပါသူပေးလိုက်မယ်ဟာလေဖြစ်ပါလေဖြစ်ပါလေဒါလည်းဖြစ်တယ်ဒါလည်းဖြစ်တယ်ဘယ်ဖြစ်မလဲတော်လေးသူပြောတဲ့ပုံစံမင်္ဂလာဆောင်မဟုတ်တော့လေနားရရင်ဖြစ်နေပြီလေတော်လေးမဖြစ်ပါဘူးမဖြစ်ဘူးဟုတ်ပါတယ်အဲ့ဒါကြောင့်ပြောတာ OVJ မင်းဝင်းဝင်းမပြောနဲ့ဒီမှာထောင်တန်းတဲ့စကားရဲပွန့်ရတယ်ကွာဒါအဲ့တော့ကျွန်တော်ပြောပါမယ်ကျွန်တော်စဉ်းစားထားတာတော့ဒီမင်္ဂလာအိတ်ခံပွဲအတွက်ကိုဒီအောင်တို့ပါလေကိုလဲတန်းကုန်းကျော်တရာဆင်းတော်လေခုနောက်နာမည်ကြီးနေပါလေHold the nobody. A nobody. Hold the. 谢谢啦，谢谢啦，你谢谢啦。东阳老太叫来了，先，哎呦哇，布格里。布格里谁？哎，布格里谁？毛家是大姑才是。嗯。啊，现在没记了。高嘛高嘛，下他嘞，高嘛高。哎，你着，哎在里，哎里爱看没事了，先，哎在里头，叽叽嘎嘎皮袄，皮吧皮吧皮吧，喏。ไปบ่าโอเซ่เอาสังหาเอาสาลาวบ่ไหวถ้าลูกจาซีตาสังหาพวกเราต้องลูกจาเหมือนกันอ๋ออาเซ่ทุกรอบสิเนี่ยตัวอ่ะยันน่ะไม่จีราอาเซ่เออเมียนมาสันดาโดมาเนี่ยดิมิงลาก็เลยแต่แม้ตัวยันน่ะนี่เราก็ออร่าป่าวโดจูโดโคเยลงอ่ะแหละก็สวยชั่วป่าวมาเมมาเนี่ยเนาะเนาะကြည့်ကြည့်တော့မင်္ဂလာတစ်ခုအဝါပြုတ်ရမယ်ဆိုလို့ရှင်တော့မင်္ဂလာဆွန့်ကျွေးရအကြီးကြီးအဲအဲ့ဒါဟုတ်တယ်ဟုတ်တယ်အားကြီးတော့မင်္ဂလာဆွန့်ကျွေးဖို့အတွက်ကိုတန်းတော့တပောက်ဆုံးကအဲ့တော့လည်းအဆင်ပြေတယ်အိမ်မှာတိုင်းကတော့တပောက်သေးတမ်းကြွတာပေါ့တော့များတရားမတော်ဘူးလေနာမည်ကြီးစရာဆိုတော့တန်ကကုန်ကိုပြန်ပြီးတော့ဘုရားဆွန့်ကျွေးပါတော့ပြီးပေါ့တာထားမြောက်တာနော်ဟုတ်တယ်ဟုတ်ပြီနော်ဟုတ်တယ်ဟုတ်တယ်တခြားမှတခြားမှလောက်ရတယ်ဟုတ်ဟုတ်ဟုတ်အဲ့ဒါဆိုလို့ရှင်ကောဟိုအဒီရူပကသဘောတူလားမသိဘူးမကျွန်တော်ကိုဘကာတိနာရီမောအေးအေးအေးအမောင်ကျော်ရဲ့ဟုတ်ပါပြီဟုတ်ပါပြီဟိုသဘောတူပါလေနော်သဘောတူပါလေကဲဒါဆိုရင်တော့ဟိုကြီးတို့လာကြည့်လဲနှက်သွားပြီအစည်းအဝေးအဆင်ပြေတယ်တိတ်ကြမှတ်တော့ဟုတ်ပါတယ်ကျွန်တော်ပြောပါဟုတ်ဟုတ်တိတ်ကြမှတ်ဘုန်းကြီးပြန်လာတယ်ဘုန်းကြီးကိုပြန်လာမယ်ဟုတ်ဟုတ်အဲ့ဒီတိုင်းကျွန်တော်စီစဉ်လိုက်ပါမယ်ဟိုကြီးတို့ကျေးဇူးတင်ပါတယ်ခုလိုလာတော့နော်အားလည်းမြန်မာဆန်သွားတာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါဒေါသနေရမှာဒီကတော့တတိယဝတ်ထုလည်းထူကြီးသွားပြီဆိုတော့ကျင်းနေမရဖြစ်သွားကြပါပြီ။အဲတော့ဒီနေ့ကစပြီးတော့ဒီလင်းဒီမရတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့ဟိုအောင်မင်းအောင်ပေါင်းနိုင်ကြပါစေ။ပေးတဲ့စုနဲ့ပြေးပါစေ။ကျော်တီဟိုင်းစိတ်တာချထိတ်တယ်မမအားလို့မိတ်တင်ကားတွေနဲ့နိရှိကရှိသည်မြအကုန်မပြမတိတိကြော်သွားတိတိထောစားတဲ့ကိုကိုကြော်လို့များအမိုက်စားနေတောက်ကြွားမှုဇာတာပါတော့လဲကောက်စားလိုက်ရုံပဲThank you.
ma ya ยาแกงจองเนาะมุสิกยาซวยดาเลยอาจจะตะตะวะละเลยเนี่ยพี่รอบเอ็มดันจันดาเลยไม่กะเลยฮ่าๆจดทายเลยโนโนดายาบิเอ้โนดายาบิอ่ะเฮ้จีดาตุ๊ตอเลยมายาอยู่เลยเอ้าตุ๊ปิโลเพิ่นเพิ่นเพิ่นมาอยู่ จริงยาเลยบัวอยู่ยกขันลงพี่ดูแล้วมันซ่าเลยไม่อยากยาเลยนี่นะยาอ่ะจุจุมาดิลูกจีอ่ะตะตอกต้องอุ๊ษาเลยเลยตอยอมเนี่ยเราตุ๊ตอกไปอยู่เลยไม่เลยแล้วอ่ะลูกอยู่อ่ะต้องยาเลย ดีว่าดิสนานเนี่ยกูโจ้ยข้าเอากระดวยหลูผุ่ยอย่างเลยรู้สิ้นซานี่บ่ผุ่ยแม่บ่บ่กูโจ้ยกระดอกบ่ากระดอกเนาะโอเคที่เปล่าล่ะลิโหกูโจ้ยข้าเอากระต่อรวยอยู่เปล่าล่ะอ๋อต่อรวยอยู่เปล่าจังหวะดิดิบ่เนี่ยบ่ลิดีต่อรวยอยู่ผุ่ยจ้ะ อ๋อกูจ้ะแหละโอ้บาเฟ่เปียวๆเลยโอ้กูเฉยมากกิติเนี่ยกูจ้ะเนี่ยตะยวนเวรเนี่ยผิดตัวไปเลยพี่แล้วกูจ้ะแหละกิติเนี่ยกรรมบายเนี่ยจ้ะผิดตัวไปเลยเออแล้วกูเนี่ยเลี้ยงจ้ะปิสิโอเดี๋ยวไม่มาลูกตัวทิ้งๆไปจนน่ะอ๋อลูกอ๋อเออครับแต่แล้วอืมอาสุลุชิกิติอ่ะแหละกูจ้ะเยอะตะยวนจะนี้ไม่อ่ะ ผิดหนีไปเลยอ่ะสุกิติอ่ะเลยกูจ้องชุบไปว่ะแล้วเอาชุบไปมาเหรอหึมะกูเลยคุณน่ะเนี่ยกูจ้องอ่ะเฉยลงชวนๆนี่แหละสรเอาไปเลยเพชรมาสรตะจองพี่รอลุลละละชื่ออ่ะลุลิกูอยากจ้าเวชุบไปท่าว่ะแล้วกูพี่รู้ดิเนี่ยมาแท้พี่รอตั้งท่าไปเลยนี่อะไรจะชุบไปว่ะล่ะลูก กูจะมาเลยโอ้ไอ้ทุกคนเราเล่าไปเนาะโอ้เกดีอะไรโอ้อะไรไอ้หนูเล่าไว้ไหนอันนี้อ่ะป้าเนี่ยที่นี่มาลูกว่าในลูกกองนะมาหุบตัวอะไรเลยลูกว่าเต้าพี่อะไรเป็นกูจะเอ๊ะหาจังเลยนะอ๋อสวยนะกูจะเนี่ยดูเด็ดกูจะเล่าลูกแบบที่ต่อเรื่องกูเนี่ยมากกว่าสองท่ามากูเนี่ยกว่าไรจังเลยป้าท่าเนาะไปยุ่งยากเลยโอ้ไม่ต้องมาเรื่องอะไรสิเด็กกูจะมาหุบไปไปก็จะรู้เลย ไม่เป็นไรเลยไม่เป็นไรถ้าไม่รู้โยคะสุดาก็ดีโยยอดาโอ้แต่ละลูกสู่ซองท่าเนี่ยเลยอ่ะยี้จี้เนี่ยพูดดันแล้วก็จะนำไปซื้อเด็กก็ลงเท่ท่าเลยพี่รู้ต่อเลยกูเนี่ยไม่กว่าท่ามาเลยกูเนี่ยกว่าไล่ไปส่วนเนี่ยเก่งอะไรก็ได้ฮะเปี่ยวเสียกูมาพี่อะไรสิลูกเชนเนี่ยแต่ละลูกสู่ซองท่าเนี่ยเป็นลมมาหรืออะไรสิโยกาท่าอยู่ เก็บมาสู้เลยเชียวกันว่าไอ้น้องคุณเนี่ยความรู้ไม่เอาอยู่หรอเนี่ยผู้ป่าดีเขาตายแกเขาเก่าเลยไรเด้อไอ้เจ้าอย่างนี้ที่ได้ไอ้ตรงนู้นไหนอ๋อเกี่ยวกับบอกรู้ไอ้เจ้าหนูเลยเปล่าเลยเกี่ยวกับสันนิษฐานมีไปหลายลูก กี่เดือนเลยไม่เล่นเลยไปอีกตั้งหลายเนาะไปหลายเดือนมาแล้วพ่อพี่เจ๊จ้ะสิมีอะไรโดนเล็บบาดกูเล็บยาวเลยอ๋อยาวเลยโดนเล็บโดนเล็บเลยไปเชียงจีนล่าเลยจ้าเว้ยมันจะสิ้นเดือนเนาะ เนี่ยตีเมียนจ้าจ้าไปกวยเมียนจ้าตัวจะมาจีนี่ล่ะโอ้ยฮะเอาอะไรที่ยังอยู่ชีวิตใจอยู่เราโอ้เมียนเนี่ยล่ะบ่อ๋อหืมกูจะเอาด้วยไม่ได้หืมผมด้วยไม่อยู่เลยตะมีเนี่ยย่าเราจะรู้ไอ้จ้ามาบุล่ะ
တယ်လေဒါမှအခုသမီးရှာမတွေ့လို့မရလေဩဒီလိုတော်လေးပါလေကိုစကေဘုံကြောက်ဘူးတယ်မလားပထမရွယ်မှာပညာရှာတဲ့ဒုတိယအရွယ်မှာဥစ္စာရှာတဲ့အဲ့တော့ကျွန်တော်အာစီယာဟိုဒုတိယအရွယ်လေးရောက်နေဆိုတော့ဒီအင်းကြီးစီးွားတွေတိုးတက်လာအောင်ဆိုဥစ္စာတွေသွားရှာနေတာဩအဲ့ဒါဆိုလို့ရှိရင်မောင်ကျောင်းမှာတော်တော်စုမိဆောင်ရှိပြီပေါ့နော်စုမိဆောင်ပြီဒါလည်းမပြောနဲ့လေအလုံးနဲ့လည်းနဲ့ဟိုမပြဘူးဟာအချိန်နဲ့အချိန်နဲ့အချိန်နဲ့အချိန်မှာပတ်စံလေးပတ်စံလေးဒလောက်ဟိုးဝင်နေတာအရင်ပင်ပန်းလေအခုလည်းပြေးသွားညို့သွားတာမဟုတ်ဘူးလေတန်မန်းနဲ့ကွာတွေ့တာတန်မန်းနဲ့တော့တွေ့တာဟုတ်တယ်ဘာလို့တွေ့ရလဲတန်သူတန်စားတွေရောမင်းတို့တန်းတန်းတော့ဒီလိုလေးကိုနိုင်ငံက export လုပ်တာ export export အဲရင်းနှီးမြှုပ်နှံမှုတွေလုပ်တာတာမန်းလေအဲကိုလိုကြီးတွေဆောက်ပဲတိုင်ကြီးတွေဆောက်ပဲအဲ့ဒီတည်းမောင်ကျော်တို့များခြိတာလက်တာတဲရှိတာပဲကိုယ်ဟိုတာမန်းနဲ့တွဲဖို့စကားပြောဖို့ဆိုတာလွယ်တာမဟုတ်ဘူးနော်ဟုတ်ပါဘူးဟုတ်ပါဘူးတော်တော်လေးစီဝါရှာနိုင်တာကျွန်တော်အာစီဒါကြောင့်မစူမီဆောင်ကြတယ်အားကြီးပဲသူ့ရဲ့ပိုင်ဆိုင်မှုတွေလည်းအားကြီးပြီးတော့ဆရာကောင်းတစ်ဖက်ပန်းကောင်းပန်းဆိုတော့โอ้ตะแบปายสายดาเนี่ยแหละอายีเนี่ยอายีโอ้โดลิติจินไล่ดาเปียวปะบ่าวโอ้โหนูมาซื้อไว้ท่าดากวดดิฮะกวดดิกวดดิกวดดิงาชันไว้ท่าดาเอกติยาลงฉิเด้อยาติอาจีเนี่ยเออชันซิโอบ่ทันน่ะลูกดิได้ท่าดาโอ้ปายสายดาใส่เกเรซุดาอายีดาเรซุดาอายีโอ้โหเกเรซวยเนี่ยดาดิน้อเดี๋ยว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 အားလုံးစက်ကွက်တယ်မှာဟုတ်ကဲ့သူချမ်းသာဆုံးလဲဆိုတာလည်းသိရပ်ကွက်တယ်ချမ်းသာဆုံးချမ်းသာဆုံးလဲလို့ဘာသူချမ်းသာငါမေးတဲ့မေးခွန်းအဖြေကသိဝေးမှမရှိဘူးကွာမင်းရဲ့လက်တကမ်းမှရှိတယ်ကျွန်တော်ရဲ့လက်တကမ်းအိုးတိပြီဗျကျွန်တော်တို့ခေါင်းရင်ရဥအောင်မြင်ကြီးအာဟုတ်သေးဘူးဗျအဲ့လူကြီးအခုအကျွေးတွေပက်လေဝိုင်းနေတာဟောချီအင်ရမတူစားဟာသူလည်းမဟုတ်ဘူးဗျသူဆိုပို့တော့ဆိုးသေးတယ်ဟဲ့တော့ဣဒီမင်းကနော်လဲမလို့နဲ့တော့ဝေးတဲ့ကောင်ပဲမင်းငါပြောတယ်မင်းရဲ့လက်တကမ်းမှာဆိုတော့မင်းအမြင်အာရုံမကောင်းဘူးပဲကွာဒီရက်ကတော့မဘသူချမ်းသာဆုံးလဲဆိုတော့ကဲမင်းရဲ့အကြအာရုံငါစမ်းတတ်ကြည့်ဦးမှာပဲဩကျွန်တော်မသိလိုက်ဘူးကျွန်တော်မသိလိုက်လို့ဘသူတော့ကျွန်တော်သိသားဘသူတော့ကိုကြီးကျော်တီကအချမ်းသာဆုံးစမ်းပါမင်းကသိရသားနဲ့ငါနောက်နေရမလားလကစလာပါမင်းရဲ့ချက်စုံနှစ်ခွက်ကမိတော့တဲ့ကောင်ပါဒီလိုကောင်မျိုးကြီးပွားအောင်မယ်တိုးတက်အောင်မယ်အေးဤဒီပါငါဒီရက်ကွက်ထဲမှာအချမ်းသာဆုံးဘာကြောင့်ဖြစ်ရသလဲဆိုတော့ဒီမှာမျက်မှတ်ထားဖို့ကဟုတ်ပါချမ်းသာတဲ့လူပဲဖြစ်ဖြစ်အောင်မြင်တဲ့သူပဲဖြစ်ဖြစ်ဘသူကိုပဲကြည့်ကြည့်အဲ့ဒီလိုဖြစ်တဲ့လူတွေအားလုံးကသူတို့မှသူမတူတဲ့အရေးချင်းတွေရှိနေလို့အဲ့ဒီလိုအောင်မြင်တာဒါဘောကိုကြီးငါဘာကြောင့်ငါဒီရက်ကွက်မှာချမ်းသာဆုံးဖြစ်ရသလဲငါဘာကြောင့်ချမ်းသာလာလဲဆိုမင်းမသိချင်ဘူးဟာကိုကြီးကျွန်တော်သိချင်တာဘောပြီးတော့သိုံနေမဟုတ်ဘူးကျွန်တော်ကိုကြီးကိုချမ်းသာနေပြီပဲသိပါအောင်ညာဘယ်လိုလုပ်ရမလဲအဲ့လိုပြိတ္တကြီးကတောင်းဆိုလာတယ်ဆိုရင်တော့ငါရဲ့အတွေ့အကြုံတွေမြဝေရပြီလားဟုတ်ပါကိုကြီးကိုညီကြီးငါခုလိုချမ်းသာလာဖို့အတွက်ကပထမဆုံးငါသူပါစားတယ်စားပါစားနေဟုတ်ဟောဟိုကြီးကျူးကြောက်တယ်ဟုတ်ကြားကြားဟုတ်ဟုတ်ဟုတ်တော့ငါငါသိချမ်းသာကြတော့ဟုတ်ချမ်းသာခြင်းနဲ့ပါကြောင့်သူစားတယ်သူစားတယ်ဟုတ်လုံးလဝရိယကံညာငါစဉ်းစားတယ်ဟုတ်ကျူးစားကျူးစားတယ်ကအရင်ကျူးစားဟုတ်ကြောက်ကြရောပါကျူးစားဒီများအိုက်ကျမှာအဲ့ပါတက်လာနောက်ဆုံးကနောက်နေ့ရခါကျောင်းငါပြောပြီးဆက်တော်လဲတော့ဟုတ်ပြောရတော့ငါတိတ်လို့တင်တာတာပြန်ခါကျတော့ငါ
โอ้กูน่ะอยู่ชมแบบสุดอาคารนั้นဝင်သွားတယ်อ๋อဟုတ်ล่ะกิติไกตะกั่วจ๋ออืมอ๋อกูก้าวซะละฤวยโหลไม่ต้องหรอกอ๋อโหกิติอ่ะฤโหเส้นไว้ซะดอกคิดมาเนี่ยตะเต็มหลูกูกูจ๋อเนี่ยกูก็เปิ้มมาตะดิอ่ะฤกิติฤกูจ๋อเนี่ยใต้เมียลีเสียดิบาเด้เส้นแท้ฤโหลงจုံมุสิอ่ะ ကိုကြောက်စီမှာအတ်ထားမှာညလေလေဟိုအဲ့ဒါတော့နောက်ကိစ္စပေါ့နော်ဟိုဒါမဲ့ဟိုအခုကလေဟိုကဂီတရလေးဟိုစိန်လေးဝယ်ပြီးတော့ဥထားချင်လို့လေအဲ့ဒါကိုကိုစီကတင်ရအောင်ထုတ်ပေးပါဟုတ်ကဲ့ဟိုစိန်ပြေလေးဒီရနော်အဲ့ဟိုစိန်ပြေလေးဟုတ်အစိန်မပြေဘာလို့စိန်မပြေတာလဲမအောင်ကြော မင်းခုပဲတမ်းမတ်တွေပါညသွားတွေ့တာလေမင်းနောက်ဆိုလုပ်ငန်းကံညာလေပိုကြီးကျက်လာအောင်မင်းမိမ့်မှာလကားတုံးပြစ်တာမှမပဲမိမ့်မှာသိန်း900ဆိုတာခေးင်းတာမဟုတ်ပါဘူးသူကစိတ်နဲ့ဝယ်ပြီးဥတာမှာလေညက်တဲ့ချိန်ညထုတ်ရောက်လိုက်ရုံပဲလေမိမ့်မှာအမျော်မြင်သိကြီးရပါဘွယ်အဲ့ဒီအမျော်မြင်ကြီးရတဲ့ကျွန်တော်အမျော်မြင်ပိုကြီးနေတယ်ကျွန်တော်ပြောပြမယ်စိန်ဆိုတာမျိုးကခင်မကောင်းတော့ဘူးဝယ်
มีเวมาจ้าเลยจ้าเลยมีเวน่ะเบร้องมาซื้อไม่จ้าอะกูจะเอาตามมาจีเนี่ยตั้วตุ่ยล่ะเลยสรอกเลยกวนเส้นตุ่ยล่ะไล่ตายาบ้านมาเส้นหมู่ส่งติดิกวนพอรอบดูบ่ล่ะไม่ติดอะล่ะจนเราอู้เลยว่ามีกูเอกตะยาเราค้างไว้อาไล่ยินเช็ดเช็ดเสียค้างไข่อ๋อตั้มมาจนเรามีกูผู้ประสันเราไม่ชิวผิดนะมาหลอกผู้ผิดนะจนเราไปแจ้งฝ่ายกองมาเลยลูกผิดนะกูจะเอ้กูจะดูรอบเลย แต่เกี่ยวกับกูจะว่าเต็งหน้าอย่างนี้อาสมพี่หูสวยมาเต็งเนี่ยเราต้องทุกข์กันเลยเนาะพอพูดเลยเขาโอเคมากเนี่ยเลยกูไม่รู้เลยสิสักอะไรกองวะเลยเปรี้ยวพี่ตายขึ้นเลยมึงว่าชั่วๆเนี่ยน้องเยอะๆอย่าพี่บอกมาเลยกูจะเนาะแกอาจจะดูแล้วนะคิดดีเนาะแล้วพี่ดีแล้วไม่น่ามาเปรี้ยวไอ้ดอกคิดมากๆเลยเนี่ยดำมาเปรี้ยวดอกคิดมากๆเลยใส่หนูไปอยู่กันเนี่ยไอ้ดอกคิดมากๆกูเขาเรียกออบีเจอยู่กันไหมโซยเนาะเอาเราโว แกไม่มาเลยวุ้ยเจ้าเนี่ยฉันไม่ใช่คนเนี่ยไปวุ้ยเจ้าเนี่ยไม่ใช่เราพี่เราเนี่ยโว้ยเช่ฮะเซ่เต้าพี่มาละข้าเซ่เต้าพี่จ้ะจะมาเราสิบีจะมาเราสิบีเอเซ่ของตาตาเซ่เต้าตาเจ้าเนี่ยดูเจ้าหน้ามันเนี่ยเซ่เต้าพี่เจ้าหนูอะไรพี่มาโอ้แต่เราไม่จะเราตีเลยเฮ้ยงั้นจะเราไม่ดีกันงี้จะเราไม่ดีเพราะมันเซ่เซ่เต้าพี่เซ่เต้าพี่เราจะต้องทำอะไรบ้างตาดีกับเราพี่เนาะตาดีกับเราพี่กูสิ ลูกตาเจ้าหนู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 
ော်လေးမြင်တဲ့အတိုင်းပဲလေအခုတမီးပတ်စံတောင်းတဲ့အခါကျတော့မှယူဘက်တွေနေမျိုးရှောင်ထွက်သွားကြတာလေဒါဖြစ်နိုင်လားဒါဖြစ်နိုင်လားဒေါ်လေးစဉ်းစားလေအဲ့ဒါဆိုရင်ဟိုဒေါ်လေးတို့ဟာမောင်ကျော်ကြီးကပတ်စံရအောင်ဘယ်လိုလုပ်ရမှာလဲဘယ်လိုလုပ်ရမှာလဲဆိုတော့ခရမ်းကြီးလေဟိုအမဲရရိုးနေခရမ်းကြီးအပြပို့ဟုတ်တယ်အစ်ပို့လို့ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ခရမ်းပင်မနေတာပေါ့ဒီတော့အဲ့တော့နေပါညမှာကြည့်ကြမြတ်တွေ့လေကြာတယ်ပင်မလို့စီပွားကြီးလေစီပွားကြီးတာအဲ့ကလည်းအစ်ချင်းကအစ်ချင်းကစွကြည့်နေရတာ
อ๋อจ๊ออ๋ออะไรลงเนี่ยอ๋อจุ้ยสิงห์นี่เปลี่ยนจริงเนี่ยฮะกูจะตรงนี้ว่าจุ้ยดิดิเนี่ยฮะแล้วเปล่าอะไรกันเนี่ยดิดิยกดิเนี่ยจะชื่อมากูอยากจะเอามาตีเสือกูล่ะกูอ่ะจุ้ยเต้นเสียละกูบอกมาเต้นท่าเลยจุ้ยสิงห์นี่โอ้จีเนี่ยฮะดูเลยเจ้าตีกันมาล่ะจุ้ยอยู่เปียงเปียงเต้ายังโม่เต้าหน่อยเลยโม่ยาจะชิดอะไรอ่ะเนี่ยอีเว โอ้ยดูยาเล็ดร้องแค่เด็กลุยยังไม่ตีบ้างกูอยู่อะไรอย่างมาขันเลยดีล่ะไม่อยากเอาดอกดอกเนาะกูอยากชอบเหมือนกันแต่เนี่ยแต่ว่าไม่อยากเอาดอกมาเพราะกูไม่สามารถเอาดอกอ๋ออะไรเอาดอกเลี้ยดีเลยมีเป็นแม่มีไอ้เช่นนี่แม่สวัสดีลูกดีเที่ยวลาเด้ฮะดอกเลี้ยดเราจีจูเราไหนเราชีเด้ไหนเราชีเด้จ้าอะไรดีเด้เต้ามาเต้ามาดอกเลี้ยดเสียดนานเลยเที่ยวลาเนาะโอเคป่ะโอเคป่ะ โอ้คือจะกูเจ๋งไปถึงแล้วไปเลยอ๋อกูปูจ้าเลยซีเรย์เซเรย์กันเต้นเนี่ยฮอลลี่เลี้ยงจ้าลูกเด็กตัวมันไอติมมาแล้วมาแล้วลูกไม่ยาลูกเด็กตัวไอเบี้ยวมาแล้วมาหอบอีกแล้วมาแล้วจ้าไอเด็กไม่ยาวเดียจีเด็กไม่ยาเสียมาแล้วที่เกี่ยวชาวอ่ะวิคุณจะกังกังหรอกันเนาะกังกังหรอว่าเต็กกูกันกันนะโอ้ ไม่หนีเลยจ้าที่มาเล่นกีดีกูจะได้กาแฟไปละจ้าลิจ้ากาแฟไม่ได้มาหอบกูเนาะกูจะด้วยสุดยอดกีดีกูเลยเต็มเต็มชาลิวน่าเบียวเชียวล่ะตาโอ้มากองปากกองเนื้อเลยอ่ะขนาดเล็กวันเวลาสั่นเวลาสั่นเวลาสั่นมาจันเลยเชยจะเราอีกก้าวเลยดิโอ้ ตอนนี้เราจีลมยาวเลยไม่ต้องทาเดี๋ยวเราซีไว้ดูกับยาลมยาวยาวกว่ามียาวกว่าตั้งหลังอ่ะจีฮะเห็นไหมตั้งหลังเขาทำไม่ทำเลยกลางวันกูเจอสิงค์ค่ะค่ะช่วยเรียนยาอีกเว้ยกูเยอะกองสุดเลยหรอตีนเนียตีนเนียเยอะกองตีนเนียตีนเนียเยอะกองอะไรยี่จีตรงไหมโอ้ยอะไรตีนเนียทำวันนี้ชิบุยนะที่ชอบอะไรก็แม่ทำเนี่ยหลับแค่ตับไหลเปล่า เนี่ยหลับแค่ตับไหลเปล่าเนาะดิฉันนี่นั่งเด็กนี่ฮึต่าวสุดเป็นแม่หนีเป็นไอ้เช่นนี้มาไอ้เช่นเบียดตัวเราก็ไปเลือดตาโกมโกมโมโมล่ะอืมโกนาบีเปิดปีอ๋อเต็มอ่ะ
ကျွန်တော်တို့လည်းထိုင်းနေစိုက်လာတယ်ဆိုတော့လူပြင်းတော့ဘောပုဂ္ဂိုလ်ကလေးလာရောက်တယ်ဆိုတာလည်းမရှိတော့မဟုတ်ဘူးเนาะဒီလည်းကကြာကြင်ချေရာကြီးဆိုလို့ဘော
No, Mila. ดอลลี่มาลุลุเลยตะมี้อ๋อดอลลี่ก็เปียวมะล่ะตะมี้อ่ะโหลุยิก็เปียวล่ะโหลุยิบลุเปียวอ่ะรู้ชื่อมาร้องดอลลี่อ่ะโหลุเล็งลุใหญ่กูจ่อติห่าเปียวเนี่ยอ่ะตะมี้ก็เพิ่นเนี่ยท้อตาทุลุอตายังก็ซะๆตองไอ้หลุยนี่บลุมองมองไม่ติดอ่ะตะมี้เอ้ตุอุมาอยู่เลยหมอบ่าวโลกนี้มา สิมันเนี่ยเตียวปีมากูก็สิมันเนี่ยเตียวเปลี่ยนยามดอลลี่รู้ว่าแล้วตู้บ่มาไปยูตาเกอูลีไอ้รอตู้ซ้อจูปีดาไปเปียวมาบ่ดอลลี่ตู้อ่ะยอกจ้าลีลียอกจ้าลีอ่ะปูเปียวตะมาตะมัดชื่อมาบ่ตะมาดิไต่ขาชื่อมาบ่บ่ฮู้ล่ะตะมาดิไต่ขาสุดายอกจ้าเนี่ยแม้มาเนี่ยหมกป่าวตะมีเอ ดูทะเพียงดอลลี่รู้กางาบ้าโหลงชုံอ่ะเมบลูอคักแค้မျိုးပဲยินสายยายินสายยาติกขาตมารีชิชิเนตุ่มเปียมาเว ไม่ใช่เนเนโซ่เนี่ยลาไทงูเนี่ยเลยเปียทําไมสิ่งเนี่ยแหละเทพูดาไปหลอกพี่เนี่ยเปียวไปกลัวมาล่ะหนูโวยกลัวกูโง่เลยเค้าเนี่ยจ้องแต่เมยตาตาพี่งูนี่แหละขาจ้ะเนาะอะญาจังจ้องอตุบะมาเว้ยเค้าเนี่ยไทงูซะโลผิดนี่อะไรไม่รู้ไม่รู้เปียวเลยบางทีเดี๋ยวเนี่ยยาซิเว้ยจ้ะเนาะพี่กลัวมาบ่อาซิน่ะเป๋ไว้เปียวพี่กลัวมาบ่ไอ้เนี่ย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 เนาะอะกูบัวเป็ดพี่อาซิไปหลุเปียอาซิโนจ้
อะสิอะสิอะสิเกียร์บ่ครับเกียร์บ่เกียร์โหดเลยทําไม่ได้ไม่โกเสกกระเลยนี่โกเสกเลยนี่60เลยนี่70เลยนี่80เลยนี่90เลยนี่100เลยนี่200เลยนี่300เลยนี่400เลยนี่500เลยนี่600เลยนี่700เลยนี่800เลยนี่1000เลยนี่2000เลยอุ้ยกูมาเปียกระซ้องนี่ล่ะอะสิ กูเยอะกว่าเอาเราตะโบราเต็มมาตั๋วมั้ยล่ะเต็มมาบ่อตัวเยอะกว่ามาเต็มแน่ๆอ๋อนี่บ่าวว่าไอ้ดอกโดดอีกเขาไปขอแจ้งมาเอาเหมือนกันสิบาดีเลยลาจะมีชื่อตัวเลยตาจีเนี่ยแตะเลยไอ้ตาเนี่ยคันลงเนี่ยฉันยืนเลยคันน่ะไปเนี่ยต้องมาดูมาใจเลยนี่นี่เลย ไอ้ดอกอาจารย์กงกระลงซ้าแฉะเด้แม้ซ้าแฉะดอกเลยครับเนี่ยเลยนะแต่ว่ากูสิ้นซ้าอ๋อเลยจุ๊กเลยกองนี่กูดิบ้ามาไม่สิ้นซ้าดอกกูเปียฮ่าซ้าแฉะไอ้อาจารย์กองเลยไอ้อาจารย์กองเลยไอ้อาจารย์กองเลยซ้าแฉะดิแฉะเลยกูจะมาซ้าอะไรไม่ใช่หรอกอ๋อพี่เจจั่นเลยซุจั่นไล่อูนี่อเมียได้เยซากูเนี่ยตะคาตะลีดอกกูอาซี้กูบีเนมาจั่นไปอูดิอย่าไปจะเอาโหดิ ไปเลยโซ่เลยไปเลยโซ่เลยไปเลยโซ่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 เล
那个，哟，太冷瓜，太冷了瓜，几月瓜，多少西瓜的瓜？哎呀，妈的，这边。哎呀，啥意思呀，朋友？我弄乱弄的了。正好 A 妹搞改的，爸爷。对呀。你也趁着别养命，那多少屋里人能在搞那些瓜？大家屋里面怎么住的？这有人，冲了冲了，给我看哪里 ？A 呀 ，A 叫第一老 ，A 先老弄。叫第一哈。没有看叫第一呢。你妈来为老干嘛？爸妈是昂不出来。
အခုလည်းဩတာညောင်းလို့နားလေဟုတ်ဟင်းမင်းတို့လည်းဟုတ်လေအตาလေးကြိုက်ပေါက်ပြီးရအသက်ကြီးပြီမပြည့်စည်သေးဘူးကွာလုံးပါတယ်ဘာကြီးရုံပါတယ်ညုံပါတယ်လုံးနေဆိုရင်မင်းတို့ဒီနေ့ကစပြီးတော့မင်းတို့ရဲ့အောက်တန်းကြတဲ့အရှင်းတွေကိုခေါ်ဝါချပြရမယ်လူလူသူသူဖြစ်အောင်အလုံးလုံးရမယ်ကွာဘာဘာလို့ရမှာရောလို့အရင်ဆုံးငါချင်မောင်ခင်မပေါင်းတော့ပြီးတော့ရေလောက်ပြီးရင်ဓာတ်မင်ဩတာဖြန့်အဲ့ဒီအလုံးလုံးချင်ကိုမင်းတို့နှစ်နာရီပြေးမယ်ပြီးရင်ပေါက်ပေါက်ဆုပ်စားရေတော့ပြီးရတယ်ထင်းခွဲထင်းခွဲပြီးရေခတ်ရေခတ်ပြီးညနေ9နာရီမှရေချိုးရေချိုးချိန်ကိုနမင်းနေပြေးမယ်ပြီးရင်ဆံပြုတ်တော့ဆံပြုတ်တော့ပြီးရင်မင်းတို့နေရာစလုံးငါကို3နာရီတိတိနှိပ်ပြရမယ်တော့ကြလားဘောဆိုင်ဆံတော့တမီဘာဖြစ်များလေအော်မင်းကတရင်ညော်ရစားလို့ဟိုရင်ပြေးလာနေတူလေတမီဟာဘာလို့လဲဒါလေဒါတွေ့ရလာရအနာမဖြစ်နေအောင်တမီအချိန်နေတမီကိုယ်မနေပါညာရှိနေလို့မသိဘူးဟုတ်တော့တမီဓမ္မတာတွေပါလေပုံမှန်လာရလားအလားလား3လလောက်တော့ရှိပြီတဲ့စီးတွေပါလေခဏခဏတော့လာဟုတ်တယ်ခေါင်းတွေဆိုးလဲလေထော်မေးရောကိုက်နေရမယ်ကိုရီလက်တွေလည်းမအီမသားဖြစ်နေမှာပေါ့ဟုတ်တယ်တစ်ချင်လုံးညောက်ကပ်ပြီးခါရိုက်တော့ကိုလက်တွေကိုက်နေရဒေါ်လေးချာဘူးတလောက်ပြောရမယ်ဆိုရင်တော့ငါတမီကိုဝင်ရှိနေတည်ကြပြီဟုတ်ကဲ့ပါပဲ။ဟာဆင်းရဲလိုက်တာ။စီဝါရီရဆင်းရဲရကြတယ်။ခုဝင်ရပါထားရှိနေတယ်။တိတ်သာတိတ်လိုက်ချင်မှတော့တယ်တော်လေးရဲ့။အဲ့ဒါဒီအားလုံးရတရခန့်ဟိုလိုပြီ။ဟိုလိုကြီးကိုချောတိဟာကြောင့်ဖြစ်ရတာ။အဲ့ဒီတုံးလေးတိုက်ချင်တယ်ရမုန်းတာပဲတော်လေးရဲ့ဆင်းရဲလာပြီ။ဟိုတင်းရလေကိုလေးဖြစ်လာမှာတော့ဘာတတ်နိုင်မှမလဲ။ခုချိန်မှလေးတမီးလေးစိတ်အေးလေးစိတ်ချမ်းသာလက်ချမ်းသာရှိဖို့ပဲအရေးကြီးတယ်။ဒေါ်လေးပြောတာနားလည်လား。啊。啊。阿弟。阿姨吧姨啊嘞吧这个个鸡个叫你吧。欸你家的肚子叫的硬了的肚子上肚子上的肚子不没掉。没有啊多肚的。肚子多肚子的叫买一点没你就不的。我一般就给我肚的。哎呀肚子说了肚子有包吧。没有嘛的你下的就是多啊包中啊你呗。过去我们一拿就过过住啊把这来住你看我们三百年来年来没看见啊没有我们年来我们啦哎一点住我每天过住啊没家务的我过去对过住啊你看没家务的呀有对有对了比较嗯过有对哎哎等下你把我们到咱咱咱咱好阿弟，嗯，阿弟，班长，好，班长喽。好个，给看你啊，你妈不？对了，看他皮皮筋好嘛，就嘛就可不要揪断。阿牛，哈，徐阳都问问你阿牛。
ဘာအိုးလည်းမသိဘူးအာစီဂျပန်ခေတ်ကဂျပန်လေးပောက်ခွေတဲ့တေးကိုလာမသိရိုက်ခွဲလိုက်မယ်ဘာနေလာအိုးဒါတေးကိုဖြစ်မလားဗျာအရှင်ရောက်တော့အထဲမှာပါလိရှိတယ်နိုင်ကျန်အထဲကိုနိုင်ကျန်ဟာမွေးကလေးဘယ်နဲ့လုံးလဲအာစီရလဲဗျာညာကြောက်တာကဒီမှာမြေကြီးတွေပါဗျာမြေကြီးတွေခဲကြီးပါဟုတ်ပါလာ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 ပါကလေးတွေ့နေကြ KTV မှာပဲတွေ့မယ်လေနော်သုံးလိုက်စမ်းပါဘယ်လောက်သုံးမလဲချီလေးကျဲစက်တော့သုံးလောကမှာအပေါ်ဆုံးကငွေပဲသဲလေးရဲ့နော်အေးဟုတ်ပြီတက်တက်ကောင်မလေးတို့မခဲပါဘူးသဲလေးနဲ့ပဲခင်းပါသဲလေးနဲ့ပဲနော်စိတ်ချစိတ်ချအဲဒီညဆက်ဆက်လာမယ်သဲလေးနော်ဒီညโอเคโอเคအစင်းစင်းလာပြင်လာလိုက်တော့အလားပဲဟဲ့မဆိုင်ရဲ့အရှိန်ကားလေး OBJ ရေ OBJ မို့တော့อาซีเอตเว้ยฮะกันารีนอทนอทเดียวนอทเดียวลาซาดิฮัลโหลเอ้ยดินี่รอโกโกมลาနိုင်တော့ဘူးโกโกมลาနိုင်တော့ဘူးဘာဖြစ်လို့လဲဆိုတော့ကအဲဒီစမှုစုံနဲ့ပတ်သက်တဲ့ငွေကြီးကိစ္စတွေအများကြီးလောဆရာရှိတယ်လေအဲဟုတ်တယ်နိုင်ငံသားတင်းနဲ့လဲအယောင်းဝယ်စာချုပ်တွေချောပါဆိုတဲ့ဒီလိုလို့လိုက်ကွာဟိုတဲလေးဟဲ့မဟုတ်တယ်တဲလေးဒီတယောက်ပဲရှိတာအဲတခြားတဲလေးတွေမရှိပါဘူးကွာဟုတ်ပြီဟုတ်ပြီအဲအဲဟုတ်ပြီအဲဆိုရင်မင်းမျိုးမအေးစေးသွားလမ်းမယ်ပြုံးလင်မှာကလမ်းမယ်နော်โอเคဘာကလည်းပို့ဆက်လိုက်မယ်အဲ့လိုလုပ်လိုက်မယ်နော် bye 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 see you အေးရပြေးရအာအစီကံကောင်းနေလို့လမ်းမသိဒီနေ့လမ်းမှာပါတယောက်ထပ်တင်လိုက်နည်းနည်းစစ်ချူလိုက်ကောင်းလားမသိဟာကီဒီမလားကီဒီအာဟုတ်တယ်တချို့ချင်းတချို့ချင်းဟာရလာရလာရလာကိုကျော်ဒီဟာကီဒီလွယ်ထားတဲ့ကိုကောရှင်နဲ့ရခဲ့တဲ့ကိုယ်ဝင်ပေါ်ရှက်ရုံမှတ်လို့ပုံအပ်ခရမရအာအခုတော့ကျမမှာဒီဘိုက်တစ်လုံးပဲဖတ်တယ်လေကိုမသိလို့ပါကေဒီရေကိုတောင်းမှန်ပါတယ်ပြီးတော့ကိုကျော်လေးအရှင်တော်မဟုတ်တော့ပါဘူးကန့်ကျမအလက်အကြောင်းကြောင့်လေကိုကျော်တကယ်ကိုအစ်အမှန်ကြီးပွားချမ်းသာနေပါပြီကေဒီရေဟိုကေဒီကိုဟောဒီရှင်သွေးလေးကိုကိုကျော်တာဝန်ယူပြစီနော်တော်စမ်းပါရှင်ရှင်ပြောရရင်ကျမယုံမယ်လို့ထင်ရတာဟမ်ပထမတစ်ခေါက်ကလည်းအင်္ဂရိုင်းပြပြီးနေပြီးသွားတယ်အခုကဒီကားအကောင်စားကြီးထပ်ဗန်းပြပြီးကျမကိုထက်လိမ်အောင်မလို့လားဟမ်ကိုကိုကျော်မမဟုတ်ပါကိဒီကိုကိုတကယ်ပြောတာပါကိုတကယ်ပြောတာပါကိုတကယ်ကိုအမှန်တကယ်ကိုအချမ်းသာတူပါကိဒီရှာရုံရှိရင်ရှင်လျှောက်ပြောမိတယ်ကျမဆိုရင်ကိဒီခိုင်းရလေတငယ်နဲ့စာမဟုတ်ဘူးရှင်ကိဒီကိဒီဟာအော်ဘီဂျေပြောတာလေနည်းနည်းလက်ခံလိုက်ပါအော်ဘီဂျေတို့ရဲ့အာစီဘောစီရတကယ်ဘောစီအစေအရန်ချမ်းသာတယ်ဗျရှင်လူသလားငွေလူသလားဟာအဲ့လိုအရာရာပြည့်စုံနေပြီနော်ယုံလိုက်စားပါယုံလိုက်စားပါအာစီပြောသူဒီရင်သွေးလေးကတာဝန်ယူမှာပေါ့နော်ကေတီနော်ပြန်လိုက်ခဲ့ပြန်လိုက်ခဲ့အာစီနဲ့လိုက်ခဲ့ဟုတ်ပါတယ်ကိုမလိမ်မောက်ကေတီရေဟိုကေတီကိုလည်းပြန်လိုက်ခဲ့နော်မလက်ကိုလွတ်နော်ကျောင်းကျောင်းနာလိုက်လာဟုတ်ကေတီလိုက်လာလို့ပြောနေကေတီဘယ်ရှင်းပြရှင်းပြတို့ပြည့်နေချင်းရှင်းပြမရလက်ခံမဖို့စိတ်ရှုံးလိုက်ပါစီလားဟုတ်ရတော့မှကျွန်တော်နဲ့ရရရှင်သူလေးလွယ်ထားရှာလေးဗျာ
ကျွန်တော်အမှန်တိုင်းပြောပြပါမယ်ဒီလို နေပိုင်ဝင်တော့ငယ်ကျင်းလက်ကောက်ဇလန်းလို့ဖြစ်လူအထင်ကြီးအောင်လို့ပြောကြတယ်သူ့ကိုယ်သူနေပိုင်ဝင်တော့လို့ပြောတယ်တယောက်ကလည်းကျင်းလက်ကောက်ကိုဝတ်တယ်နောက်ဆုံးတော့သူလည်းညားသွားတာပေါ့ကွာလူဆိုတာဟာရိုးရိုးသားသားနဲ့အသက်ရှင်တန်ဖို့အရေးကြီးတယ်လူအထင်ကြီးအောင်လုပ်ခါမှအထင်သေးစရာဖြစ်ကုန်တယ်နော်မကောင်းဘူး မင်းတို့ကောင်းတယ်မှာမင်းမြေဆိုပြီးမှတ်ထားမှာကလိမ့်လေလှည့်ပြားတာဟာအမှန်တရားကိုတတ်ပြစ်လိုက်တာပဲအဲ့ဒီအမှန်တရားကိုတတ်ပြစ်တာဟာကိုကိုကိုတေချောင်းကြံတာနဲ့တူတူပဲကွမှတ်ထား ကျွန်တော်သားလေးကိုကျွန်တော်သားလေးကျွန်တော်ပြွေးလို့ရမှာလေခလေးကိုတော့တန်းရှင်းလို့ပို့ဆိုပြီးဆရာမလေးခေါ်သွားတယ်။အော်အဲ့ကိဒီကိုင်ရောရှင်ဒီချင်းပါလာလောက်ပြန်ရှင်ကျွန်မမမြင်ချင်ခုချက်ချင်းထွက်သွား။ဟိုကိဒီရဲ့သွေးနှုတ်သားနဲ့ဟိုဘောသားတို့ပါစီကိုရှော့ပါ။
ูจ่อရှင်းပြတော့ခဏလေးလာတော့ပြောဒီမှာရှင်းဒီမှာထပ်သွားလို့ပြောနေရယ်เนาะကဲဒီကူจ่อတောင်းမလို့ကူဆိုရင်ဟိုတောင်းလေးလည်းမိုးရပြီဆိုတော့ကူจ่อတို့ရဲ့အနာကတ်ကအဆောက်အအုံပြည့်ပြည့်စုံသွားပါလေကဲဒီကိုတို့ပျော်ရွှင်ချမ်းမြေ့တဲ့မိသားစုဘဝလေးတစ်ခုဖြစ်အောင်ဖန်တီးကြအောင်เนาะ sorry ဘယ်လိုကူจ่อလဲကျမရှင်နဲ့ဆက်ပေါင်းမှုဘလို့နီးနေမှအောင်မဖြစ်နိုင်တော့ရှင်နဲ့ကျမအယုံကြည်တဆမအောင်မရှိတော့ဘူးကြောင့်နော်ကျေးဇူးပြီပြန်ပါတော့ရှင်မဟုတ်သေးပါဘူးတမီးရယ်လူတွေကလေကိုခံရတဲ့အလှဲ့ကြိုင်အားကြီးပဲခံနေရတယ်လို့អော်တယ်သူများဟုတ်ကိုလုခဲ့တော့သူများခံရတဲ့အလှဲ့ကြိုင်သူလဲဒီလိုပါပဲလားလို့ကိုချင်းစာစိမ်မရှိကြဘူးဒေါ်လေးတို့ကတူတော့ကြိုးပေးတာပါတမီးရယ်ပေါ်လေကတိရေကိုတောင်းမှာပါလေကိုလေကတိပေါ်မှာလိန်ခဲ့မိပါလေညံခဲ့မိပါလေဒါပေမဲ့အခုချိန်မှာအဲ့ဒါလေးအားလုံးကမှားမှန်လေကိုတိပါပြီကိုတောင်းမှာပါလေနော်ကတိလေကိုကိုမှားမှန်တော့တိပါလေမှားတတ်တာလူပါမှားတာကိုမှားမှန်မတိတာကသူများမမတီရယ်ဆက်မနေတာယူမိုက်မှားဖို့ပဲကြိုးစားနေရရတော့လူယုံမှာကဲမင်းတို့ဘယ်ထဲမှာပါမလဲလူရတယောက်နဲ့တယောက်လိမ့်လေလှဲ့ဗျာအယုံတွင်းနေကြတယ်ယုံကြည်လွယ်တယ်ဘယ်တော့မှယုံကြည်မလွယ်ပါနဲ့တရားနဲ့စားဟာအယုံတူတူပဲနော်ကတိရိုလေးကိုအညာဘလို့ပဲလင်ခဲ့ညာခဲ့ပြီပဲအခုချိန်မှာကိုပြောတာကိုရုံမှာကိုလေးကိုကျော်လေးတကယ်ကိုပဲပြည့်ပြည့်စုံစုံနဲ့ချမ်းသာတာဖြစ်နေပါပြီကတိအဲ့ဒါတကယ်ပါဒီကလင်ခဲ့ညာတာမဟုတ်ဘူးကတိရုံမှာတော့ကိုကျော်အခုချိန်မှာကျမလိုချင်တာရှင်ပိုင်ဆိုင်တဲ့ပစ္စည်းအုပ်စာကြီးမဟုတ်ဘူးရှင်စီကရှိရမယ်ကဒီကဒီကိုရချစ်ပါလေကဒီကိုလူရဲ့ရှင်သူလေးဒီမိသားစုလေးကိုတက်တက်လုံးရိုးမြေကြတက်စာရှိရှိပေါင်းတင်နေထိုင်သွားပါမယ်လို့မဟာပထဝီညီကြီးကိုတိုင်တယ်ပြီးတက်စာဆိုပါလေကဒီရေရောငါတူတော့ယုံလိုက်ပThank you.